Gada, Ogada, Ogada, Kayega, Weziga, Menoga, Tabadoda, Kadeina, ရာဇဂိုပြည်မှာနေတော့ရာဇဂိုပြည်တောင်ထိပ်မှာဘုရားရှင်ကိုရဏတည်တုံနေအဲ့ခါကျတော့ဗိမင်ဗိမိတရားမီသောတပန်တည်ပြီးတဲ့ခါကျတော့အိုးဘုရားကိုကြည်ညိုလိုက်တာတခါလဲမနေ့တစ်ခေါက်ညနေတစ်ခေါက်ဘုရားဘူးသွားတဲ့ပြည်တယ်မှာတစ်ခေါက်တက်ဖို့တော့တော်တော်တက်ရတာကိုဘုရင်ကြီးနှစ်ချိန်သုံးချိန်တက်ပြီးတော့ဘုရားကိုကြည်ညိုလင်းလို့တောင်ထိပ်ကြီးကိုအဲ့လိုတက်ပြီးပူဇော်တဲ့ခါမှာရှင်ဘုရင်ကြွပြီဆိုတော့နောက်ကနေမင်းကြီးမူးရတယ်မူးမရာချတယ်မပါဘူးလားမပါဘူးစင်နေမင်းနေအရန်သားတယ်မပါဘူးလားမပါဘူးအဲ့ဒါတွေအားလုံးကိုတဲ့ဘယင်ဘိမိတာမီတောင်ရှိမှာထားခဲ့တယ်သူ့ရဲ့တက်တော်ဆောင်နေတဲ့တက်တောင်တဝက်လောက်ရောက်တဲ့ခါမှာနောက်ထပ်သူ့ရဲ့တက်တော်ဆောင်နေထပ်ထားခဲ့တယ်တက်တက်သွားသုံးချိုးနှစ်ချိုးလဲရောက်အခုတည်းရှိနေတယ်မှာသူ့ရဲ့မင်းဝတ်ချက်ဝတ်တစားတွေအကုန်လုံးရွှတ်ပြီးအမှပုံတယ်ဖျားကိုသွားရှိခိုးတဲ့ခါမှာကြည်ညိုတဲ့ခါမှာငါဟာရှင်ဘီရင်ပဲဆိုတော့မန်နေကြနေမှာဆိုလို့နော်ဖူးမြော်ဖို့အတွက်ဘာကိုလျှော့တာလို့ခံနေတော့လူတိုင်းမှခံနေတယ်မှတ်ထားငါဘာပဲငါလာလာနေရမပေးဘူးအဲဒါမျိုးလေးအမျိုးမျိုးရှိတယ်ဒါကြောင့်အဲ့ထဲမှာပါတယ်ဘုရားရှိခိုးဩကာသတိအဓိပ္ပာယ်ရှိတယ်ဖူးမြော်မန်လျှော့ကတော့ပါဤအရှင်ဘုရားဒါကြောင့်ဦးဇင်းတို့ရိတ်တာမှာရေးထားတယ်နောက်ဓမ္မမောင်ဓမ္မလည်းကြိုက်ရင်ယူစည်းစိမ်နဲ့မာနကိုအိမ်မှာထားခဲ့ပါလို့ပြောဆိုင်မှုလေးထားပေးပါမှန်ပါပါဓမ္မထားခဲ့ရမလို့အိမ်မှာထားခဲ့ပါမတော်လို့ဗျုံငနဲလာလို့များပါလာရင်လည်းဟိုအပေါ့ဝါမှာထားခဲ့အခုများရှိနေသေးတယ်ကျမ်းမာရေးသွားစီအောင်ဖြောင်းလို့ဟိုမှာမှာသွားထားဘာနဲ့ပါလို့စည်းစိမ်နဲ့မာနပါပါငါတတိပဲဆိုတဲ့စည်းစိမ်ငါဘာပဲဆိုတဲ့မာနအဲ့ဒါဟာဓမ္မပုံမှာမရှိဘူးနော်ဒါကြောင့်ခုပြောချင်တာဖူးမြော်ပါလို့မန်လျှော့ပါဤဘယင်ဗိမိတရားမီးအဲ့လိုစလုပ်တယ်ဘယင်ဆိုတဲ့စီးစဉ်ဘုရားသားကိုမပါတော့တာမန်ဥပဒကတယောက်နေဘုရားကိုသွားကြည့်လို့အဲ့ဒါလေဦးဇင်းတို့လက်တွေ့အမှတွေ့ခဲ့ရလို့ projector နဲ့မှပြန်ဩဦးဇင်းတို့အစားဒီဖူးမြော်မန်လျှော့ဆိုတာဒါတော့အတိတ်ပဲမရှိဘူးဩဘုရားကိုဖူးမြော်ဘူးလေကိုယ့်ရဲ့မာမန္တကိုပါလို့တော့လျှော့ချလိုက်လက်ကလေးကိုရိုးရိုးတခါတဲ့တဖူးချီချီချီငားဖြာနေမြည်ကြီးမှာမန်ကိုချော့လိုက်တာနော်အဲ့တော့မန်မကြံစီလေတချို့ကအဲ့လိုမဟုတ်ဘူးချီချင်းငားဖြာမဟုတ်ဘူးလေပေါ်မှာပလာတာလုပ်တယ်လူချင်းနာကနေပါရှစ်ခိုးတာတော့ချီချီချီငားဖြာမဖြစ်တော့ရပါမလားမရပါဘူးတချို့ကလည်းတနာပါလေဘိုက်ခံနေလို့မရဘူးအစီတွေစားကြတာလေကဲဖရာမြတ်ဆုံးယတနာတရားမြတ်ဆုံးယတနာသံဃာမြတ်ဆုံးယတနာဟုခေါ်ဆိုရသောယတနာမြတ်သုံးပါးနှင့်တကားဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအဂ္ဂမဟာပါဏိတမုဂ္ဂိုလ်ဆရာတော်ဖရာကြီးတို့၏အတန်တော်ညာတော်တို့အားယိမ်မာ၍ရှ िख ိုးဘူးသောဖူးမြော်မန်လျှော့ကတော်ကြရတဲ့ကောင်းမှုကံစေတနာတို့ကြောင့်ယောဂီအပေါင်းသူတော်ကောင်းတို့အလိုမရှိရကုန်သောဘေးဥပါရံဆွဲအာနေအတွေ့တွေတို့ပိင်းကြဘက်တွင်ရေမတည်မိတကယ်သူကင်းစင်လွဲပြောင်းကြပြီလေလိုလားတောင်းတအားသောမောယာမနာယာမတိယာဖြစ်တော်မြတ်နိဗ္ဗာန်တို့၎င်းဒုက္ခခတ်သိင်းတို့မှကိဉ္စရာအမှန်ဖြစ်တော်မြတ်နိဗ္ဗာန်တို့၎င်း1500ကိလေသာအပူဓာအလောင်းဓာတ်တို့ဤကိဉ္စရာငိဉ္စရာသိဉ္စရာအမှန်ဖြစ်တော်မြတ်နိဗ္ဗာန်တို့၎င်းယောဂီအပေါင်းသူတော်ကောင်းတို့ကြည်ကြံပွားများအားထုတ်စေဖြစ်တော်ဒါနသီလတမထဝိပဿနာညာမတစေမေညာတို့ကျေးဇူးပြု၍နိဗ္ဗာန်သို့လင်းမြန်စောစွာရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ကိုဖြစ်ကြပါစေ။
အဲ့ဒီစုပေးရဒိဋ္ဌိဖြုတ်စုပေးနော်အသက်ရှင်ခြင်းအစဲလာခြင်းဉာဏ်ပညာကြီးခြင်းဘုံတကုံကြီးခြင်းအာတဝတ္တဘောကြီးခြင်းအတန်တာခြင်းအမျိုးများခြင်းမရရှိတော်စီးစဉ်ဥစ္စာရတနာတို့တိုးပွားရရှိလာစေခြင်းရရှိပြီးတော့ဇီဝဥစ္စာရတနာမပြတ်မစည်းအကျင့်အခက်ပြည့်တည်ရှိခြင်းဆိုတာဒီပါလားပါပါဘုရားလောကီစုတစ်ခုမှမပါဘူးနော်အဲ့ဒါကလည်းဦးရှင်တို့ပေးလို့မရဘူးနော်ဒါကြတော့ဒိဋ္ဌိဖြုတ်စုပေးလေးစုပေးပြီးတဲ့အခါမှာဘဏ္ဍဘာတီလာယူမယ်ဖြစ်ပါပါဘုရားကောင်းတယ်နော်တရားလုပ်တဲ့အခါမှာ၈ပါးလေးပို့ကောင်းတာပေါ့နော်ကိုအစားစားလိုက်တဲ့အခါမှာတချို့ထင်တယ်ဒီလိုရှင်းပါယူပြီးတော့အစားစားလိုက်တော့အပြည့်ဖြစ်လာအပြည့်မဖြစ်ဘူးအဲ့ဒီဝိကလဘောဇနာတခုပြတ်သွားတာပဲရှိတယ်ဟုတ်တယ်မလားနော်အပြည့်တော့မဖြစ်ပါဘူးနော်သူများအတက်တတ်တာမှမဟုတ်တာပြီးရင်တစ်ခါပြန်ပြီးဦးရှင်တို့ကအကျိန်တိုင်းအကျိန်တိုင်းတီလာပြီးတယ်ဆိုတာအဲ့လိုပြည့်စည်သွားတာလေးတွေပြန်ရပါစေဆိုပြီးအပြည့်တော့ဆိုတာတီလာကိုအချိန်တိုင်းအချိန်တိုင်းပြီးတယ်ဦးရှင်ကြောင်းမလို့အချိန်တိုင်းခင်မူကြီးဆယ်ပါတောင်းပါတယ်အချိန်တိုင်းသစ္စာဆိုတဲ့ဘာလို့လို့တစ္ဆာဆိုပြီးလို့ပါဖယားသမိုင်းမှာပြန်ကြည့်လိုက်တာငုံမင်းဘဝကလည်းမီးမလောင်ဘာလို့တော့တစ္ဆာဆိုတာတခြားမှမဟုတ်တာကျွန်ုပ်ဒီကက်ကလေးဖြစ်တယ်အတောင်ရှိတယ်ခြေတော့ရှိတယ်အမွေးမရှိလို့မပြနိုင်ဘူးဒီမှန်ကန်သောတစ္ဆာကြောင့်ကဲမမောင်းလားမှန်ပါတယ်ခင်ဗျာကျွန်ုပ်ဒီဒီတရားပွဲကိုဓမ္မမောင်းလို့မှတကယ်စေတနာအပြည့်နဲ့လုပ်ပါတဲ့တစ္ဆာဆိုဦးဇင်းတို့လည်းအခုတစ္ဆာနဲ့ပဲခီးသွားတယ်ဦးဇင်းတို့ရဲ့လက်နက်ကတစ္ဆာပဲနော်ဟုတ်တယ်နော်ဒါကြောင့်ဖယားလည်းဘာလို့လဲတစ္ဆာဆိုတယ်နောက်ဆုံးပြီပလင်တော်ပေါ်မှာထိုင်ပြီးတော့တရားလုပ်တော့မယ်ဆိုတဲ့သူဇာတာလူတဲ့ကနာတို့ဆုံးကိုဖုံးပေးသုံးဆောင်ပြီးတော့ရွှေဖက်ကိုပြောလိုက်တာဘလို့တက်တော့ရေဆန်းအဲ့ဒီနေရာလေးရောက်ပြီးပြီလားရောက်ပြီပါဘုရားတရားလူတွေစူးပြီးလေးများတစည်းသွားဖို့ကောင်းတယ်နော်ဘုရားဟုတ်တယ်ဘာကုန်တယ်မလို့နော်တာသည်ပြီစီမှာတောင်းရွှေမတန်ပြောနဲ့ငွေမတန်ပြောနဲ့ရွှေတကြက်ခွဲသားဆိုရပြီ10သိန်း15ရက်ခီးအကုန်ပြည့်ပြီဆိုတော့ဘုရားအမြတ်ယူပြီးသွားပို့နေတာမဟုတ်ဘူးနော်ခေါ်ပြီးတော့လူတော်လူနေသေးတာတစ်ချိန်တစ်ချိန်ကိုသိန်း400 500အကျွေးတက်ထမ်းပြီးတော့လူတာဦးရှင်ရောက်စီခြင်းလို့အဲ့ဒီနေရာလေတကယ်ဖျားစင်ဖျားမပွင့်တဲ့နေရာဆိုတော့ပါဝါမတူဘူးပြည်တယ်ဗျအခုတရားထိုင်ဝင်လေတိထက်တယ်ဦးရှင်မဟုတ်ဘူးထိုင်လိုက်တဲ့ body ပင်အာရုံရောက်တယ်ဟောအမဖျားတရားကြီးဟိုးစိတ်တွေကြီးနေပြီးတော့ကိုသွားပို့ခဲ့တဲ့ဗုဒ္ဓဂါယကအခုစဉ်းစားတဲ့15မိနစ်မိနစ်30 30မိနစ်ကြာပြီးအဲ့ဒီရမှာစဉ်းဟောဖျားကမာတယ်နာဝက်ကလေးငါဖျားကိုထိုင်ကြည့်နေလို့တော့မရဘူးငါဖျားခန္ဓာလဲအပုတ်ကောင်းနေခန္ဓာလဲအပုတ်ပဲဘာထူးမှာတော့ငါ့ကိုကြည်ညိုနေရတဲ့ရုပ်ဝိထုကြီးကြည်ညိုနေရတဲ့အလကားပဲငါဖျားကိုကြည်သူဆက်ချင်ငါဖျားဟောတဲ့တရားတွေကိုနှလုံးသားထဲရောက်အောင်လို့ဟောလိုက်တော့ဝက်ကလေးအခါတရားအတော်ဖျားရဲ့အစိုးမကိုနှလုံးသားမှာဇီဒီတဲလိုက်တာမကောင်းပါဘူးလားမှန်ပါဘူးခင်ဗျာတရားထိုင်ဂါယာကိုရောက်တယ်ဂါယာအကြောင်းနဲ့နေ့တိုင်းပြောတယ်တကြိမ်ပြောရင်တကြိမ်ဦးရှင်ကုသိုလ်ရတယ်ဟုတ်တယ်မလားအဲ့ဒါအဲ့ဒါလေးထိုင်ပြီးအဲ့တော့အဲ့တော့အဲ့လိုရာဇလူပြည်ဒီမှာအဲ့လိုဘုရားရှင်ကိုတော်မြတ်ကြီးတို့နော်တရင်သုံးပြီးနေခဲ့တာတွေရှိခဲ့တယ်လို့ခုနပြောတာပဲနေရာတော့ဘုရားရွှေခွက်ကိုပြောတဲ့ခါမှာရေဆန်တက်တယ်နော်ကျင်းတည်ဧကံဘုရားငါဖြစ်မယ်ဆိုတာသိပြီလားအဲ့တော့တချို့များအဲ့လိုဟိတ်နေသည်ကျင်းတည်ဒီအလုပ်တစ်ခုရဖို့တေးချာအော်ဒါထွက်ပြီဆိုရင်ဟိုကသူကပော့သွားတယ်ဟာโอเคပြီဟုတ်တယ်မလားအဲဒီမှာတော့မဟုတ်ဘုရားအဲ့ဒီအဲ့ဒီလိုရွှေကကျင်းနေဖြစ်မဲ့သူဇာတာနေတဲ့တေနာနိဂုံးကိုဖြတ်တဲ့အခါမှာလမ်းမှာတုတ္တိယနှစင်းဆိုတဲ့နော်မျက်ရည်တမားနဲ့တွေ့တယ်အပေါ်ပိုင်းအင်ဂျီမပေါအောင်ဒိုဒီပိုင်းနဲ့စင်သားကြီးပေါ့အိန္ဒိယနိုင်ငံသားရဲ့ဝန်စားစီရင်မှုနေရင်စရာမြစ်ကမ်းဘေးမှာတွေ့တဲ့အခါမှာဟေးယဟန်ကြီးဂေါတမဟောဒီလိုပဲခေါ်ပါမယ်လေအခုထိတော့မှဂေါတမလိုပဲခေါ်နေကြတာဟုတ်ဒီလိုကတော့ဒုဝါဒယူသေးတူနဲ့ဘုရားဘုရားဘုရားဖြစ်တာဒီလိုကတော့ဒါမယူသေးဘူးနော်အဲ့တော့ဒီပြတာဒီနေ့ကြည့်ရတာကြည်လင်လိုက်တာတဲ့ငါစိတ်ထဲမှာကြည်နေတယ်တဲ့အရာပဲနေ့ကငါတခုခုပေးချင်တယ်ပေါ့အခုပြောတော့လှူချင်တယ်ပေါ့သူကပေးချင်တယ်သူတို့မှာလားပေးချင်တယ်ငါဘာပေးရမှလည်းမသိဘူးတဲ့ငါတော်ရည်မျက်စိတ်တွေကြွေးဖို့ရိတ်လာတဲ့မျက်တွေရှိတယ်ငါမျက်လှူမယ်နေ့ကမျက်ပေးမယ်ပေါ့အဲ့ဖရာကြီးဟဲ့ဒီပြငါဘာလို့မှလဲလို့မငြင်းဘူးတော့အလူခံပုဂ္ဂိုလ်နော်ကဲဒီဘာလှူချင်တဲ့လူဆိုတော့မျက်ကိုရှစ်ဆုပ်တီးတီးယူတယ်အဲ့မျက်ကိုဖရာလောင်းကယူပြီးရင်သူ့ကွယ်ရမှာလွှင့်မပြဘူးတော့ကင်သွားတယ်ဒီတိုင်းနေရင်စရာမြစ်ကိုဖျားပြီးတော့ body mandal လို့ပြောတယ်အခုဖျားဖြစ်တဲ့ body ပင်ရင်ရောက်တဲ့ခါမှာအဲ့ဒီမြစ်ကိုကျဲလိုက်တဲ့ခါကျမှဇာတ်ထဲမှာအပရာဇိတပလင်လို့မပြောဘူးလားအမှအမျိုးမျိုးအတိတ်ပဲဖွင့်ကြတယ်အမြင့်ဗတ္တောင်းအလျားဗတ္တောင်းရွှေပလင်အမျိုးမျိုးပြောတော့ complain နေရတယ်လားအဲ့ဒီရွှေပလင်ပဲရောက်သွားလဲတကယ်မြစ်ကိုကျဲလိုက်တာဘာဖြစ်သလားဒါယောဂီတို့တခါတလေဗုဒ္ဓကိစ္စနော်ဗုဒ္ဓကိစ္စမှာသူပုထုဇဉ်ညာနဲ့လိုက်မနိုင်တာအများကြီးရှိတယ်။ဖယားတက်ပြရဆင်းလာတဲ့အခါမှာရွှေဆောင်တန်းငွေဆောင်တန်းပဒံများဆောင်တန်းနဲ့မဆင်းလား။
ဟုတ်ချို့တင်ကတ်တာမှာအရှင်ဘုရားဖရားလည်းဆင်းပြီးတော့ဒီဆောင်သားတွေဘယ်ရောက်ကုန်လဲဗုဒ္ဓကိစ္စကြီးမိကြီးတဲ့စိတ်ဝင်ပြီးပျောက်ရှင်ပျောက်တော့ဒုတက်ဆိုင်နဲ့ဒုပုတ္တဇဉ်နဲ့ဆိုင်တဲ့ကိစ္စမှမဟုတ်တာလေဟုတ်တယ်မလားတချို့ကအဲ့ဒါကြီးတိုက်တိုက်ချွတ်ချွတ်မဟုတ်တာတွေလိုက်ပြီးမေးတာရှိတယ်တချို့မေးတာလည်းကောင်းပါလေနော်သိချင်လို့မေးတာနဲ့တရားတော်သွားတဲ့မေးမှုတွေခါတွေဗုဒ္ဓရဲ့ညာတော်စော်ကားကြားတယ်အများကြီးရှိတယ်နော်ကိုဆောင်တာရှိလားဟုတ်မရှိဘူးလားဘယ်နာမှာနေတော့သူအမြဲတမ်းမိခါကိုဆောင်တာရှိရတာလည်းအရှင်ဘုရားလို့ဘာဖြစ်လို့ဆံကယ်တိုက်တာတော့ကားတိုက်တာတော့အဲ့ဒီကိုဆောင်တော့ကတိုက်ခါနေမှာနည်းနည်းတွန်းဖယ်လိုက်ပေါ့ဟောသူတို့ပြောလဲမှန်သားပဲနတ်ပဲနတ်ကြိုမသိဘူးလားနော်အဲ့ဒါကြီးကြောင့်သူတို့နေပါဆိုရင်တီးတာလူငယ်တရားဝဲလို့ပြီးမေးချင်တာမေးဖြေးတိုင်းတပြဖြေးတယ်မဖြေးနိုင်တာ record လုပ်တယ်ပြန်ပြီးတော့ကိုယ့်ထက်ကျွမ်းကျင်တယ်နော်တီတော့ဆရာတော်ဘုရားကြီးတို့ဖြေးထားတာလေဗုဒ္ဓအမေးဖြေတယ်များစွာရှိတယ်အမလူငယ်တွေတိတိထိုက်တာအများကြီးရှိတယ်ဆိုလိုတာကနော်ဗုဒ္ဓကိစ္စတွေမှာဦးဇင်းတို့မတည်နိုင်ဘူးကဲအဲ့ဒီအပရာဇိတပြင်မှာဖရာတက်ပြီးထိုင်တော့ဘုံမိဖတ်တာရုပ်ပွားတော့ဒီလိုမှထိုင်နေပြီနော်ဘဲဘဲလက်လေးကခြေတော်ပေါ်လေးပေါ်မှာတွင်းပြီးတော့ညာဘဲလက်ကဒီလိုဒူးပေါ်မှာတင်ထားတဲ့ခါမှာမာတ္တကြီးလာပြီးတော့ဖရာကိုမနှောင့်ယှက်ဘူးလားနှောင့်ယှက်တဲ့ခါမှာမာတ္တကကဲအဲ့ဒီမနှောင့်ယှက်ခင်လေးမှာနတ်ပြန်မာနေဆင်းလာပြီးဟာတိတ်တတောက်တိတ်တတောက်စူးစမ်းဖျားဖြစ်ဖို့တဲ့အဲ့ဒီအချိန်မှာမာတ္တလည်းလာတော့အဲ့ဒီနတ်ပြန်မာအကုန်လုံးထွက်ပြေးတာစက်ကြဝလာအဆုံးထိပြေးတာလည်းမာတ္တကိုကြောက်လို့အဲ့ဒီအချိန်မှာဖျားကြီးဟောနားကိုဒီလောက်အားပေးနေတဲ့ပုဂ္ဂိုလ်တယောက်မှမရှိတော့ပါလားဟာဘသူအားကိုမလဲကိုကိုကိုသာအားကိုမယ်ဆိုဖျားမှာညာဘက်ကလက်ညိုလေးကမြေကြီးကိုထောက်လိုက်တာပလင်တော်ထောက်လိုက်တာအတင်မထွေမြေကြီးငါဒီလေးအတင်ချိန်တဲ့ကဘာတသိဒါတော့ပြောတာပေါ့နော်ငါဒီအလှဒါနပြုတိုင်းပြုတိုင်းမှာအသင်မဟာပထဝီမြေကြီးရဲ့ဥကောင်းထက်မှာငါဒီရေစက်သွန်းချပြီးတော့ငါတက်တည်တည်ခဲ့တယ်အဲ့ဒီငါတွင်းခဲ့တဲ့လှူခဲ့တဲ့အလှတွေကြောင့်အခုဖြစ်ပေါ်လာတဲ့ပလင်ဟာမာတပိုင်သလားငါပိုင်သလားနေမဟာပထဝီမြေကြီးတက်တည်တည်လို့အဲ့တော့တက်တည်တည်လိုက်တာအခါကျမှပထဝီမြေကြီးကတိမ့်တိမ့်ခံအောင်တုံမှတခါလဲမာတနဲ့အပေါင်းပါတယ်မပြေးရဘူးလားတခြားဆိုလာလားတစ္ဆာဆိုလာလားတစ္ဆာဆိုလားတစ္ဆာအရေးကြီးတယ်ဒါကြောင့်ရေစက်ကလေးတွေလောင်းပြီးရေတချို့ကတစ်ပင်မှာသွားလောင်းတစ်ပင်မှာလောင်းရတာမဟုတ်ဘူးမြေကြီးကိုထိအောင်လောင်းရမှာတစ်ပင်သွားလောင်းတော့တစ်ပင်ကအချိန်တိုင်းရင်တည်တော့ကိုတက်တည်ခေါ်တော့လာလို့ရအောင်မလားမရပါဘူးတစ်ပင်ကထင်းဖြစ်သွားပြီဘသူ့ကိုတက်တည်ခေါ်မလို့ပထဝီမြေကြီးကိုနော်ငါအဲ့ဒါကြောင့်သူဘာလို့တို့ဘာဆိုရမလဲတစ္ဆာလဲဆိုရမယ်ကဲတော့နော်ဘယ်နှပါတည်လာယူမလဲကဲဆိုလိုက်ပါအဟံပန္တိအဟံပန္တိတိရေဟိမာဘာတိဝါဘာဘာဘာကတံဘောဓဝါဒီနံဓမ္မယာသာမိနုဒံကတဝါဒီနံဒီတာမိဘန္တိဒုတိယမိအဟံပန္တိတိရေဟိမာဘာတိဝါဘာဘာကတံသာမိ ဘုရားတရဏံကိစ္စာမိ ဓမ္မံတရဏံကိစ္စာမိ သံဃံတရဏံကိစ္စာမိ ဒု
Dudiyampi Bodhantranam Gesami Dudiyampi Dhammantranam Gesami Dudiyampi Tangantranam Gesami Dudiyampi Bodhantranam Gesami Dudiyampi Dhammantranam Gesami Dudiyampi Tangantranam Gesami Tadiyampi Bodhantranam Gesami Tadiyampi Dhammantranam Gesami Tadiyampi Tangantranam Gesami Tadiyampi Bodhantranam Gesami Tadiyampi Dhammantranam Gesami Tadiyampi Tangantranam Gesami Ditarana Kamana Prebona Kuching the Kuching, a deep belly, Nale, can you salty jay out? So may Banadi Bada, sorry, Banadi Bada, we are many day Kamara, Amadi Ami, Adina Gana, we are many day Kamara, Amadi Ami, Adiama Sriya, we are many day Kamara. Samadhiyami Mudavada Viravani Dekhavara Samadhiyami Duraviraya Visabhamadhatana Viravani Dekhavara Samadhiyami Vigala Bhojana Viravani Dekhavara Samadhiyami Nisa, Dika, Wadika, Viduka, Gagana, Malaganda, Vivekana, Karana, Nandana, Vibhudanatana, Viyamisekavara, Mahariyami. Osadena, Mahavena, Viyamisekavara, Mahariyami. Yamatisa sume ziwitam ziwitam saza manobi dekhavadeha dekhavadeha nasa zami nasa zami ziwitam ziwitam dhirarui dhirarui yote nandehu kosu ato kosu ato khanda ngava Yonanabhahu Saza Manobi Saza Manobi Ajao Myo Myo Jao Ajao Myo Myo Jao Sunlu Yanya Dole Sunlu Yanya Dole Dekhabdeha Dekhabdeha Saudita Ato Saudita Ato Shiba Dila Shiba Dila Dekha Bodo Miyako Dayana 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 Ato Nijay Adwe Dayana Ato Nijay Adwe Nasa Zami Nasa Zami Masunlo Masunlo Masupyato Vapaya Masupyato Vapaya Sabhito Di Diti Lahu Dayana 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 Ato Shema Malayma Vupaya No, Majubia on the time of my piano, but do my Amakanano. Ida me bonya, Ida me bonya, Ada wear kaya, Ada wear kaya, Waha ho do, Waha ho do, Ida me dila, Ida me dila, Ida me dana, Ida me dana, Ida me bawana, Ida me bawana, Leba nada, Leba nada, Piseyo, Piseyo. Adu Tidre ni nadaha athinga dambana gada ubodatha dila dhamma darugan gadwa apamadina tamadita ke tete tata shanya tata li thai miro neiban yau chong alubi tiya li di hui ni ja ho ja na ja ye makau na ทีนี้ที่มายောက်ชิดนี่เนี่ยปี้ตาเนี่ยผมเนี่ยสิเนี่ยเมียรู้สิสิงคโปร์နိုင်ငံมายောက်နေတယ်လို့ပြန်စင်းစားမှစိတ်ထဲမှာပေါ်တာခုအမိမြန်မာပြည်မှာလို့ပဲเนาะ
ธรรมายุตะคู่มาตัวบรรมาหลูမျိုးเยซุสิอยู่တော့တိုင်းရင်သားမြန်မာလူမျိုးဝိစုံနေတဲ့တခုជីจูပါတယ်တရားမှဘောင်းမီနဲ့မပါဘူးเนาะဟာလေဒါထူးခြားမှုတခုပဲကောင်းပါလေဓမ္မမောင်ဓမ္မတော့ဒီအစဉ်လာလေးလောက်တာပါတချို့နေရာတွေမှာအမျိုးသားတော့မချိုးလို့ဘူးပေါ့เนาะအမျိုးသမီးလေးတွေမှာဒီလိုမျိုးတရားကိုជីညိုသောအားဖြင့်သူရဲ့လူမျိုးဘုံဘုံတိတ်ခါကိုထိန်းသောအားဖြင့်ပေါ့เนาะအဲ့ဒါလေးတွေကအရန်စက်တည်ရှိပါတယ်เนาะဖြစ်နိုင်လို့ချင်းတော့ဆိုရင်ဒီလိုရောက်တဲ့အခါမှာဝိစုံလေးတွေထားယောဂီတပည့်လေးတွေထားဒီမှာခိတခဏအသုံးပြုအတူသုံးလိုက်ငါသုံးလိုက်မဖြစ်ရှင်တဲ့ကိုယ့်အကူမဖြစ်မသိတံမိုးရှိမယ်နော်အဲအဲ့ဒါလေးလိုက်ရှင်းတဲ့ခါမှာလဲဒီလိုပရိသတ်လေးတွေနာနေတယ်ဆိုတာလဲသိရင်လည်းမကောင်းဘူးလားမှန်ပါတယ်ဒါဖုံးရတော့じゃပလင်တလုံးမှထိုင်ပြီးပြောနေတာဟဲ့အောက်ကပရိသတ်ရှိရလားမသိဘူးထင်အောင်ပါနော်အေးဝန်တာပါတယ်အခုမြန်မာပြည်ရောက်တယ်လို့စိတ်ထဲမှာထင်နေရတယ်ကောင်းလေးတော့ပြောသေးတယ်အဲ့လိုဒီနားမှာနေတာနှွေးထွေးတယ်နော်နေရာထိုင်ရလဲကောင်းတော့ကိုယ်မြန်မာလူတွေ၅ရက်တိုင်တယ်တွေ့ရတာဟောငါတို့နောက်တစ်နေ့နေရလောက်နေပြန်ရတော့မှာပါလားဆိုတော့ငငငါချရောက်နေတယ်လို့စိတ်ထဲမှာထင်ရတယ်။နောက်ပြီးတော့အားရှိတာတကူကရှင်းကျူးတာလည်းမဟုတ်မြောက်ပြောတာလည်းမဟုတ်ပါဘူး။ဒီလိုမျိုးနေစဉ်နေတိုင်းဒီလိုပိဋကဒီထက်မနေသွားပဲရောက်တာအရာအားရှိပါ။နောက်တော့အလုပ်ပေးတရားကိုနာကျင်တဲ့စိတ်ရှိတယ်ဆိုတာလည်းနာကြီးကြီးရှိလို့ပါပဲ။ဆရာတော်ကြီးစကားနဲ့ပြောရင်နော်။ဒီလိုတရားကိုလူတိုင်းလည်းမဟောရဘူး။ဦးရှင်တို့ဟောချင်တာကတုတ်တန်ဒေသနာတဲ့ဒါကိုအများဆုံးဟောပေးချင်တယ်။အိုးပြောစီရလေးပြောလို့မကုန်နိုင်ဘူး။ဟုတ်တယ်မနော်ခန္ဓာကြီးရဲ့အကြောင်းကနည်းနည်းလေးလားအများကြီးလားအများကြီးပါဗျာပြောလို့မကုံနိုင်တဲ့ထင်ရမှာပွိုက်လေးတွေထုတ်ပြီးတော့ပြောကြတာပေါ့နော်ကဲအခုလည်းပဲ၄ရက်တိုင်တိုင်ရှေ့မှာဟောခဲ့တဲ့အတိလေးတွေရှိပြီးမနေ့ကမှလာတဲ့လူတွေလည်းရှိတယ်တွတ်တော့တရားလုပ်တဲ့နေရာမှာလူသစ်နဲ့လူဟောင်းနဲ့မဆိုင်ဘူးနော်အဲတခုကွာတော့အာစိဏကံကုသူနဲ့နေ့တိုင်းလှုပ်ထားတဲ့လူတယောက်နဲ့ဘုံငယ်နဲ့လှုပ်တဲ့လူတယောက်နဲ့တော့မတူဘူးပေါ့မိသားဟောပေါ့မာရသွန်ပြီးတဲ့ခါမှာအလေးအကျင့်ရှိတဲ့လူကတက်လုံကောင်းပေမဲ့အလေးအကျင့်မရှိတော့အယံမောတာပေါ့နော်အဲယောဂအာစိဏကဆိုအခုတလင်းကိုနေနေတိုင်းဒီမှာဆရာတော်ဘုရားကြီးရဲ့ယဟန္တာကြီးရဲ့နှုတ်ထွက်တရားနာနေရတာဘလောက်တန်ဖိုးရှိတယ်ထင်တော့အဲ့ဒီကုသိုလ်ရှိလို့လည်းဦးဇင်းတို့ဒီလိုဟောတဲ့ခါမှာလွယ်လွယ်လေးနားလည်တာနော်အဲ့ဒီနာထားတဲ့အာစိဏကဆိုတဲ့အမြဲလုံနေတဲ့ဟာမရှိရင်အာတဏကတဲ့တေခါလေးမှာနှလုံးသွင်းဖို့လည်းမလွယ်ဘူးတခုခုဖြစ်လာရင်နှလုံးသွင်းဖို့လည်းမလွယ်ဘူးအခုလို့ဆရာတော်များဟောတဲ့အခါမှာဒီစကလုံးတွေကို definition တွေနားလည်ဖို့လည်းမလွယ်ဘူးเนาะဒါကြောင့်ဒီအလုပ်လေးတွေဒီအချက်မှကလည်းလုံနိုင်ကြပါစေဒီထက်လည်းမလျော့သွားပါစေနဲ့လို့ကျွန်တော်တိုက်တွန်းပါတယ်เนาะဘယ်ဆရာတော်ပဲလာဟောတာယုတ်ကတော့မှနိဗ္ဗာန်ရဖို့နီးနေပြီเนาะအကြောင်းတရားပါနေပြီပို့သူနဲ့တွားတဲ့သူနှစ်ဦးကြားထဲမှာတကယ်တမ်းသာအချိန်လေးရမယ်ဆိုရင်ညံကောင်းတဲ့လူတွေပဲเนาะနိုင်ငံခြားမှနေပြီးတော့ကွန်ပျူတာတွေနဲ့အလုပ်လုပ်နေတဲ့လူတွေတို့တိုင်းပြည်မှာရှိတဲ့ရှိ ਉਹ တလားတဲ့နောက်ကိုတလားဆုံးတဲ့အဖွားတွေတော့နားလည်သေးတာပဲဟုတ်တယ်မလားအသက်ကြီးဘာလို့နားမလဲစားကြောရှင်းရှင်းလေးပဲခန္ဓာပြောတာနော်အဲကြောင့်စူးစမ်းဖို့လိုနေပြီခရီးရောက်ဖို့ရှိတယ်ဒါပေမဲ့သွားတော့သွားရမယ်နော်မသွားဘဲနဲ့တော့မရဘူးသွားပါလေမိုက်တရားခရီးကိုတဲ့တဏှာကြီး10မိုင်သွားရင်ဘယ်တဏှာကြီးသွားရမလဲတဏှာကြီး10မိုင်သွားရင်10တဏှာကြီးသွားရင်ရောက်မှာပေါ့ဒါပေမဲ့သွားတယ်3မိုင်လောက်ရောက်တယ်ပြန်လာတယ်ဟဲ့သုံးမိကြခဲ့လို့ဟောတော့ခဏမိုင်လောက်သွားတယ်တမီးကိုမာစရာရှိသေးလို့10မိုင်လောက်ရောက်သွားပြန်ပြီအဲ့တော့အဲ့လိုနဲ့သွားတာတော့မြန်မာရဲ့ခရီးရောက်တာမရောက်ပါဘူးခင်ဗျာအဲ့လိုတော့မဖြစ်စေနဲ့နော်အဲ့တော့ဒါဆိုရင်ပြက်ပြက်သားသားတရားမိုင်ခီးကိုငါမိုင်တရားသွားလိုက်ရင် OK ပဲလို့သွားလိုက်ရင်မပြီးဘူးလားပြီးပါရုပ်တော့အဲ့ဒီအကြောင်းတရားလေးလုံးလာလေးနဲ့အချိန်လေးပဲလို့တော့လေအချိန်လေးပြီးပြီးတော့အလုပ်ပြီးတည်တည်ချာချာဦးရှင်တို့နဲ့ညံပြီးတပြပြမယ်ဆရာတော်ဖျားကြီးကလည်းပို့ပေးမယ်လိုက်သွားရုံပဲတရားကနှမျိုးရှိတယ်ယောဂီတို့မိမိကဥဆောင်နေသောအချိန်နဲ့ဓမ္မကဥဆောင်သောအချိန်လို့နှစ်ချိန်ရှိတယ်နော်မှန်ပါဗျာစက်ဘိန်းစည်းသလိုပေါ့စက်ဘိန်းပေါ်စားပြီးတက်စင်ကာလာမှာခါတဲ့လက်ကင်ကိုထိန်ရတာတမျိုးရှီတော့ကိုနေချင်တာတမျိုးဟိုဘက်ကိုရှောသွားထင်မကြီးကဟိုရိုက်ဒီခါကြီးကဆောင်းသွားတယ်တော့အဲ့ဒါကိုကဥဆောင်ပြီးတော့သွားတဲ့အခါဘလို့မှအဆင်မပြေနိုင်ဘူးဟောအလေးအကျဉ်းလေးရလာတော့ကဲစက်ဘိန်းပေါ်တက်လိုက်တော့လဲလွယ်လွယ်လေးပဲထိုင်လိုက်တော့လဲလွယ်လွယ်လေးပဲအဲ့ဒီအချိန်မှာဘယ်ဘက်ရှိတော့ပြီးညာဘက်ရှိတော့နေမယ်လို့စိတ်ထဲကကူးနေသလားကူးပါဘူးရှိတော့ကသူ့အလုပ်သူမလုပ်သွားဘူးလားလက်ကလည်းသူ့အလုပ်မထိန်သွားဘူးလားမျက်လုံးကလည်းအာရီယိုမကြည့်သွားဘူးလားဒါပဲပေါ့ဒါအဲ့ဒါကဟောစက်ဘိန်းကသူ့အလုပ်လို့ဥဆောင်သွားတော့ကွာအသားလေးနောက်ကလိုက်ပြီးအတိလေးနဲ့လိုက်ပြီးသွားရုံပဲစကားပဲပြောတခါတလေလက်တောင်မှလှုပ်လို့ရသွားတယ်ဗျထိန်းတိုင်လာတာပေါ့နော်ဒီလိုပဲတရားမှလည်းတဲ့မိမိကဥဆောင်တဲ့အချိန်မှာတဏှာကြီးပြီးဖို့တော်တော်လေးကြိုးစားရတယ်။ဟာအေးဓမ္မရဲ့ခေါ်ရာကိုလိုက်တိရမှာလားတိလိုက်ရမှာလား။တိလိုက်ရ
လိုက်မသိတဲ့တော့လိုက်သိရင်ဘယ်တော့မှမဆုံးနိုင်ဘူးအတိလိုက်ရမှာအတိလိုက်ရတရားတော်လို့ဆရာတော်ကြီးဟောတာရှိတယ်လိုက်သိနေလို့တော့ကောက်ရလိုက်သိနေလို့ကြာတာဟိုနားပေါ်ဟိုနားလိုက်သိဒီနားမလိုက်သိကိုတိလိုက်ရမယ်ဟုတ်တယ်မနော်အဲ့တော့ဓမ္မကလာဥဆောင်သွားပြီဆိုရင်ယုတ်တယ်ညာ7နိုင်လောက်မှတရားထိုင်ကြည့်လိုက်တခါတလေ9နိုင်ထိုးသွားတာခန္ဓာလေးလိုပဲထိလိုက်တယ်ကိုစီတယ်မပြောပြီးတရားပေါ်မှာခါလဲနော်ချွတ်မှတ်ပြီးကောင်းပြီးသွားတာနော်အဲ့ဒါကြောင့်ယုတ်တယ်နော်အလေးအကျင့်လေးတွေမလိုဘူးလားလိုပါတယ်လိုရယ်ကဲဟုတ်ပြီဒီလေးတော့ဖြစ်နော်ယောဂီတို့ပြောခဲ့တဲ့သင်္ခါစာလေးကိုနည်းနည်းလေးရောင်ရောင်လေးပြန်ပြောရခါမှာသင်္ခါရတရားကိုဗာမြင်အောင်ကြည့်သင်္ခါရတရားရှင်ပြလဲတနေ့လာတဲ့ဓာကြီးပဲတနေ့လာဓာပဲရှိတယ်ဒီ point လေးကနေကြော်လို့မရဘူးသူများပြုပြင်လို့ဖြစ်ပေါ်လာတဲ့မြေတိစိတ်ကြာတိစိတ်ဓာတိစိတ်ဇာတိစိတ်ရာတကုန်တွေးတော်စိတ်တို့ဒီတခြားလားသင်္ခါရလားသင်္ခါရပါဗျာဒီနေရာမှာသင်္ခါရတဲ့သုံးပဲစိတ်ကိုကြည့်ရင်စိတ်တို့မြေတိစိတ်ကြာတိစိတ်နဲ့သုံးပဲပြီးလို့ရှိရင်ခန္ဓာငုံညာလေးခန္ဓာလို့သုံးပါမယ်ဟုတ်တယ်မလားအဲအဲ့လိုမျိုးသုံးပါမယ်အဲ့တော့တင်ခါရတရားကိုဗာမြင်အောင်ကြည့်တင်ခါရတရားပါသူများပြုပြင်လို့ဖြစ်ပေါ်လာတာကတင်ခါရပြည့်စည်သွားတာကအနေစာဒါဆိုရင်ကိုယ်ကပြက်ခိုင်းတာလားခန္ဓာသဘောကပြက်သွားတာလားခန္ဓာသဘောပြက်သွားတာအဲ့ဒါကိုသူကဘာလို့ကြည့်မြင်အောင်ကြည့်ဟောဒီမျက်လုံးနဲ့မြင်ရပါမလားတိရွေလေးကြွေတာတော့မြင်ရပါရဲ့အတန်လေးပြက်သွားတာမြင်ရလားမြင်ပါဘူးဗာပြက်လုံးထဲမှာမြင်ရပါတော့ကံပြက်လုံးမိတ်တော့ဗာပြက်လုံးပွင့်တော့မြင်ရပါဘူးဟုတ်ပြီအဲ့အနေဆာတင်္ခါရတရားကိုအနေဆာလို့လည်းမြင်ပါလေရောအဲ့ဒီအနေဆာလေးနဲ့တင်းနေပြက်တယ်လို့အပြက်လေးကိုမြင်ုံနဲ့ဟဲ့လားဝိပဿနာမဖြစ်သေးဘူးတဲ့နော်သူ့ရဲ့လက္ခဏာအထိသွားပေးရမှာဖြစ်တဲ့ကြောင့်အနေဆာနဲ့အနေဆာလက္ခဏာဆိုတဲ့အခွေလေးမတင်ရဘူးလားကဲပြန်ပြောမယ်လူတိတွေလည်းပြန်သတိရအောင်မိရဲ့သဘောမိရဲ့လက္ခဏာကဘူတယ်ရေခဲရဲ့သဘောရေခဲရဲ့လက္ခဏာကအေးတယ်ဒါဆိုရင်အနေဆာရဲ့သဘောအနေဆာရဲ့လက္ခဏာကိုဗုဒ္ဓကိုယ်တိုင်ကဟောဗုဒ္ဓကိုယ်တိုင်ကပြန်ဖြေတယ်အနေဆာတဲ့ဘာကြောင့်အနေဆာလို့ခေါ်တယ်လဲဆိုရင်ဟုတ်တော့အဘာဝတေနအနေဆာတဲ့ဖြစ်ပြီးမရှိတဲ့အတွက်ကြောင့်ဘာလို့ခေါ်လဲအနေဆာလို့ခေါ်တယ်ဥစဉ်မှာဇာဟုတ်တစ်ခုပါလာနော်အဲ့ဒီဇာဟုတ်ထရဒီလိုတအုပ်လုံးပို့တော့ဦးဇင်းဒီနေ့ကြည့်လိုက်မယ်နော်ဇာဟုတ်တို့တိတ်အရေးကြီးတယ်နော်ဖိုင်တယ်သမားတွေပဲဖိုင်တယ်တွေ့ဦးဇင်းတို့ပြန်သွားခဲ့တဲ့အချိန်မှာတိအောင်ပေါ့နော်အဲ့ဒါလေးနဲ့တတိယတော့ဦးဇင်းမိတူလေးကူးပြီးတော့ပေးရင်ပေးခဲ့မယ်အရန်အရေးကြီးပါတယ်နော်ခန္ဓာအရှိညာအတိနဲ့ကိုက်အောင်တရားတော်ရဲ့အရှိနဲ့အတိနဲ့ကိုက်အောင်ပေါ့နော်အဲတိတ်အရေးကြီးတယ်နော်တော်ပြီအနေစာနဲ့တည်တည်ရမလားအနေစာရဲ့လက္ခဏာလေးကိုမြင်အောင်ကြည့်ရမလားဟုတ်တော့အဘဝတ္တိနာအနေဆံမှုဘုရားဆုမိမ့်ပါတော်မူသောကြောင့်ဖြစ်ပြီးမရှိတော့တဲ့အတွက်ကြောင့်ပြက်ပြီးမရှိတော့တဲ့အတွက်ကြောင့်ဘာလို့ခေါ်လဲအနေဆာလို့ခေါ်တယ်တဲ့အဲ့ဒါလေးတတိယအတန်ကြားပြီဒါဖြစ်တော့ပြက်လဲပြက်သွားတယ်ကြည်လိုက်တော့ရှိသေးလားမရှိပါဘူးခင်ဗျာမသေးချာဘူးလားမသေချာပါဘူးအတန်ကိုသိရမှလားအတန်ရဲ့အနေဆာလားအတန်ရဲ့အနေဆာပါအနေဆာနေတဲ့နေရာမှလားလက္ခဏာအထိမြင်ရမှလားလက္ခဏာတော့အတန်ရဲ့သဘောတရားဟဲ့တစ်ခဲဖြစ်ပြီးပြက်သွားတယ်ပြက်ပြီးမရှိတော့ဘူးအဲ့ဒါသူ့ရဲ့လက္ခဏာသူ့ရဲ့သဘောလေးနော်ဒါဆိုရင်အနေစာနဲ့ပါလို့အနေစာရဲ့လက္ခဏာဟုတ်ပြီလက္ခဏာညာမြေနိဗ္ဗာန်ဝင်ဟုတ်နော်လက္ခဏာညာမြေနိဗ္ဗာန်ဝင်အဲဘာသူ့ရဲ့လက္ခဏာလဲအနေစာရဲ့လက္ခဏာဒုက္ခရဲ့လက္ခဏာအနာတရဲ့လက္ခဏာအနေစာကမမြဲတာဒုက္ခကဆင်းရဲတာအတ္တကကိုအစိုးမရကိုမပိုင်ကိုမဆိုင်တာဒါပေမဲ့အနေစာဒုက္ခအနတ္တလို့သုံးခုဟောတော်လေအနေစာဒုက္ခအနတ္တရှုတာဆရာတော်ဖျားရပါတော်မိယိုးဖလာရှုနေတာတဲ့အဲ့ဒါတကယ်သိရမှာကအနေစာရဲ့လက္ခဏာဒုက္ခရဲ့လက္ခဏာအနတ္တလက္ခဏာအနေစာဒုက္ခမဟုတ်တော့ဘူးဗျာလက္ခဏာတိဖြစ်သွားဘာတိဖြစ်သွားလဲလက္ခဏာတိပါအနေစာလေးလေပြက်ပြီးရင်မရှိသလိုအဲ့ဒီဖြစ်ပေါ်လာတဲ့ဒုက္ခလေးလေဖြစ်ပြီးဒုက္ခရောက်သွားပြီးရှိသလားမရှိတော့သူ့သဘောနဲ့သူအကြောင်းတိုက်လို့ပေါ်လာတဲ့အနတ္တအထက်မှာပူကောင်းတာအနတ္တအဲ့အခွေထဲမှာပါတယ်နောက်ဆုံးမှာအနတ္တကိုညာတဲ့မြင်ပူတော်ပိတဲ့ဘာပဲဖြစ်ဖြစ်အခုတော့ဩငါသားပဲငါကျင်းတယ်ငါကြိုက်တယ်ဆိုတဲ့ငါဆွဲလေးဆွဲနေရကဩသူ့ဟာသူအကြောင်းတိုက်လို့ပေါ်တယ်သူ့ဟာသူပြည့်စည်သွားတာပဲဒီမှာဒါမရှိဘူးလားရှိပါတယ်အကြားပါသေးကြားပါစီလို့ဆူတောင်းနေသလားမဆူတောင်းပါဘူးခင်ဗျာမကြားဘူးလား
အကြောင်းတိုက်တော့ပြောပြသွားတာသူ့တဘောလေကိုဘာမှဖန်တီးတော့ကိုဖန်တီးတာလားသူ့တဘောလားသူ့တဘောပါအတ္တလားအတ္တလားအတ္တပါဗျာအဲ့တော့အတ္တညာပြီးနိဗ္ဗာန်ဝင်ပဲပြောပြောဒုက္ခညာပြီးနိဗ္ဗာန်ဒုက္ခနာလက္ခဏာပြီးပဲပြောပြောအနတ္တလက္ခဏာပြီးနိဗ္ဗာန်ဝင်ပဲပြောပြောပြောလို့မရဘူးလားဟုတ်ပြီလက္ခဏာကရှိတဲ့သဘောလားမရှိတဲ့သဘောလားမရှိတဲ့သဘောပါဗျာဒါမရှိတဲ့သဘောလို့ပေါ်ခန္ဓာဘာဖြစ်ခန္ဓာခန္ဓာဘာမှဘာခန္ဓာလို့ပေါ်ခန္ဓာလူသိပြပြန်ပါအခုအမေမွေးလို့အတုံးခိထိုင်နေတာလဲခန္ဓာလို့တော့ခေါ်ပါလေဘာခန္ဓာလို့ကိုယ်ခန္ဓာကိုယ်လေးနဲ့တွဲသုံးလိုက်ပါတော့ကိုယ်ခန္ဓာတရားရှုရမဲ့ခန္ဓာလားမရှုရတဲ့ခန္ဓာလားဒါပေမဲ့အဲ့ဒီအထည်ကြီးမရှိဘဲနဲ့လည်းသဘောလေးတွေပေါ်လို့ရပါမလားမရပါဘူး TV အလုံးကြီးမရှိဘဲနဲ့အယုတ်တွေမပေါ်တဲ့ကဲ့သို့ဒီအထည်ခန္ဓာကြီးကိုယ်ခန္ဓာမရှိဘဲနဲ့လည်းသဘောခန္ဓာပေါ်လို့မရဘူးတဲ့နော်ဒါဆိုရင်ကိုယ်ခန္ဓာပေါ်မှာညာလဲရပါလားသဘောခန္ဓာပေါ်မှာညာလဲရပါလားသဘောခန္ဓာပေါ်မှာညာလဲရပါပါဘုရားအဲ့လိုသဘောခန္ဓာပေါ်မှာညာလဲရင်းတဲ့ယောဂီတို့တရားသာအားတဲ့လူပဲဖြစ်ဖြစ်ဘုသူတ္တတဲလိုပဲဖြစ်ဖြစ်ယောဂလူကိုယ်ဘောကိုရောက်သွားတတ်တယ်နော်သဘောခန္ဓာဘောမှာညာလက်ဤတဲ့ကိုယ်ခန္ဓာဘောမှာညာရောက်သွားပုံလေးပြောမယ်ဆိုရင်ယောဂီများဟိုးအဝေးရကြည့်တော့ဒါတို့ကတရားနာနေတော့ဟိုတယ်လို့မသုံးနေတော့နော်ဓမ္မယုံလို့သုံးရင်မကောင်းလားမှန်ပါဗျာဓမ္မဆိုတာတရားအာယုံဆိုတာတရားရဲ့အာယုံတဲ့နေရာပဲနေရာသူဟာသူအရှိရှိမှာဟိုတယ်ပဲသုံးသုံးမှာကလပ်လိုပဲသုံးသုံးဦးဇင်းတို့တည်ရမှာတရားရဲ့အာယုံနဲ့နေတော်နေရမို့လို့ပါလို့ဓမ္မာယုံဟိုးအပြာကားရပြီးတော့လှမ်းကြည့်လိုက်တော့ဓမ္မာယုံကိုမမြင်ရဘူးလားမမြင်ပါဘူးခင်ဗျာမြင်ရပြီတော့တို့တိုင်ပြီမှာဆိုဆွလစ်မွန်ချွန်းနေတဲ့ဓမ္မာယုံတပ်ပဲလို့ကဲလာရင်လာရင်လာတဲ့အထဲကိုဝင်လိုက်တယ်ဓမ္မာယုံထဲကိုမြင်သေးလားမမြင်ပါဘူးတော့ဓမ္မာယုံမရှိတော့ဘူးလားမရှိပါဘူးမြင်သေးလားမမြင်ပါဘူးဘာပြေသွားတော့ဓမ္မယုံအထက်မှာရှိနေတဲ့စက်တွေပလေတွေခုံတွေမမြင်ရဘူးလားမမြင်ပါဘူးအဲ့ဒီအချိန်မှာဘာရှိနေတော့ဓမ္မယုံရှိနေတော့ရှိနေတော့အေးအဲ့လိုပဲအဲ့ဒီဥပမာလေးမှတ်ထားကိုလုံးပေါ်မှန်ကြီးတခြားယောဂီတို့ရေအဝေးကလမ်းကြည့်လိုက်တော့မှန်ပေါင်းရယ်မှန်ရယ်တွေ့နေတာဘာလုံးပေါ်လို့ကိုလုံးပေါ်မှန်ပေါ်အဲ့ဒီနေရာလေးနဲ့တွားပြီးတော့အဲ့ဒီအချိန်မှာတွားပြီးမတ်တက်ရလိုက်တယ်ဆိုတော့ကဲကိုယ့်ရဲ့တကိုယ်လုံးကိုကြည့်လိုက်တဲ့အချိန်မှာမှန်ကိုအာရုံမပြုတော့ဘူး။မှန်ပေါင်တဲ့မှန်မရှိဘူးလား။ရှိပါပဲ။ကိုယ့်ခန္ဓာတစ်ခုလုံးကိုအာရုံပြုပြီးကြည့်တော့မှန်ပေါင်တဲ့မှန်ရှိတော်လဲအာရုံထဲမှာမပေါ်တော့ဘူး။ကိုယ်လုံးကိုယ်လုံးကတစ်ချိန်အဲ့ဒါပဲကိုယ့်ရဲ့မျက်နာတစ်ခုကိုအာရုံစူးစမ်းလိုက်ပြီးကြည့်လိုက်တဲ့အခါမှာမှန်ပေါင်ရဲ့မှန်ရဲ့ကိုယ်လုံးရဲ့ရှိတော်ရှိတဲ့အာရုံထဲမှာပျောက်နေတယ်။ဘာကိုပြက်ပြီးလဲ။မျက်နာပါပဲ။မျက်နာတစ်ခုလဲကြည့်မယ်။အဲ့ဒီမျက်နာမှာမှပါးပြည်လေးတစ်ခုကိုကကြည့်လိုက်တဲ့ခါမှာညာဘက်ကပါးလေးကိုအာယုံဆိုင်ပြီးကြည့်တော့မှန်ပေါင်းရယ်မှန်ရယ်ကိုလုံးရယ်မြေတားရယ်ကခိတ္တခဏပြောင်းနေဟုတ်တယ်နော်ဘာကိုအာယုံပြီးတော့ပါးပါအဲ့ဒီပါးမှာမှတခါသူကပါးမှာရှိနေတဲ့ခြေကြိုက်တဲ့အဖူလေးပဲဖြစ်ဖြစ်ဝက်ချံအဖူလေးပဲဖြစ်ဖြစ်အဲ့ဒါလေးကိုအာယုံဆိုင်တဲ့ခါမှာမှန်ပေါင်းရယ်မှန်ရယ်ကိုလုံးရယ်မြေတားရယ်ပါးပြည်ရယ်ရှိတော့ရှိတဲ့ခိတ္တခဏပြောင်းအဲ့ဒီဝကြံမှုတွေအသာလေးလက်ကလေးနဲ့ပြပြီးတဲ့ခါမှာအထဲကအဖြူအစိလေးအရေးကြီးလေးကိုအာယုံဆိုင်နေတဲ့အချိန်မှာမှန်ပေါင်းကိုဂယူဆိုင်သလားမရှိဘူးလားရှိပါဘူးမှန်ရောမရှိဘူးလားရှိပါဘူးကိုလုံးရောရှိပါဘူးမြတ်သားကြီးရောရှိပါဘူးပါးပြေရောရှိပါဘူးရှိတော့ရှိတယ်ခလာဘေးကိုရောက်ပါသူ့အာယုံပြုတ်လိုက်တဲ့ခါပတ်တော်မလားအေးရုပ်တို့အဲ့ဒါမတော်တို့သဘောခန္ဓာပေါ်မှာညာရောက်နေတဲ့ကိုယ်ပေါ်မှာများမတော်လို့ရောက်သွားရင်ဆိုတာပြောချင်လို့ဒါကိုပြောပြတာဟုတ်တယ်မလားအဝေးရကြည့်တော့ဘာကိုတွေ့တော့ဓမ္မယုံအထဲကိုဝင်လာတော့ဘာဖြစ်လဲဓမ္မယုံပျောက်သွားတယ်အထဲရှိတဲ့ပစ္စည်းတွေမတွေ့ဘူးလားအဲ့ဒါလေးဥပမာပြောမယ်ခြေထောက်ကျေတယ်ခြေထောက်ကျေတယ်ဆိုတာဘယ်လိုဟာကိုပြောတာလဲဘယ်လိုဖြစ်နေတာလဲအဲ့တဲ့ထိုးတယ်လို့မနေဘူးလားနာခြေထောက်ကျေနေတယ်ဒီခဏလာကြည့်တယ်တွေ့လားတွေ့လို့တွေ့တယ်ဘာလို့တွေ့တာလဲအဖြူလားအမဲလားအမဲဆိုတော့ဘုန်းကြီးယောဂီတွေလည်းဘုန်းကြီးလှတော့မှတော့ကြောက်တယ်နော်တရားမှမျက်နှာဖြူစီလေးပါလေလာမလို့ဖြူစီပဲလာလို့နေနှာခေါင်းလည်းပွေထွက်တော့ကဲဟုတ်ပြီခြေတော့ကျင်တော့တွေ့တာဘာတွေ့တော့အထ
ချင်းကကျင်းတယ်ဆိုတဲ့ဟာလေးဟာလေးလူတိုင်းကျင်းဘူးတယ်မလားမှန်ပါဗျာအက္ခလီနဲ့ထိုးတက်ခဲ့တော့မနေဘူးလားနေပါပါဗျာအဲ့ဒါကိုတို့မြင်အောင်ဥပမာပြောမယ်ဆိုရင် TV တလုံးကိုဖွင့်လိုက်တဲ့အခါမှာစင်ကာပူနိုင်ငံမှာမဟုတ်မြန်မာပြည်မှာနော်မိအားနေတယ်ပေါ့မိအားနေတော့အဲ့မှာဘာလိုက်မှမပေါ်ပဲနဲ့ဖြောက်စိဖြောက်စိနဲ့ဒါကူစိလေးတွေပေါ်နေတာတွေ့ဘူးလားတွေ့ဘူးမြန်မာပြည်သားတေးချာပြီတွေ့ဘူးလားဒီနိုင်ငံမှာမွေးတယ်လို့သိမှမဟုတ်ဘူးလားဘာမှမပေါ်ပဲခါတာကူစီလေးလို့တခါလေးပြီးနေမှာမတွေ့ရဘူးလားတွေ့ပါရဲ့ဗျာအဲ့ဒီကတာကူစီလေးတလုံးတလုံးကိုတေးသေးချာချာကြည့်လားကြားလားကြည့်လို့ရလားမရဘူးကြည့်လို့မရဘူးဟာပြဖြစ်နေတော့ခြေတော့ကျင်တာအဲ့ဒါလည်းမတူဘူးလားဘယ်နေရာကိုတေးချာကြည့်မလဲအကြည့်ခံလားမကြည့်မခံခါပြောင်းနေနေတယ်အဲ့တော့ပထမတုအာယုန်ထဲမှာကြင်းပြီဆိုတာနဲ့ကိုရှိတော့ကိုကအများသားမြင်ဘူးနေကြဆိုတော့တည်ကူတာပေါ့နော်ဟုတ်ငါရှိတော့ကြီးကိုပထမမမြင်ဘူးလားမြင်ပါရဲ့ဗျာဟိုအဝေးရကြည့်လိုက်တော့အဆောက်အဦးကြီးကိုမြင်တကယ်တူပဲအဲ့ဒီခါကျမှအဲ့ဒီအဆောက်အဦးကြီးကိုမြင်ချင်းရှိဘဝရှိတော့ကိုမြင်ချင်းရှင်မျက်စိအောက်ပိုင်းလေးကိုမြင်ချင်းဒီဘာခန္ဓာတေချာစဉ်းစားပြောဘာခန္ဓာလို့အထဲခန္ဓာဟုတ်ပြီအဲ့ဒီအထဲခန္ဓာကြီးမြင်ရခါမှာအဲ့ဒီအထဲမှာပြောင်းလဲနေတဲ့သဘောလေးတွေတာကူစိတ်လေးကဲ့သို့အက္ခလေးနဲ့ထိုးတဲ့ကဲ့သို့တစစ်စစ်စစ်နဲ့ပြောင်းလဲနေတာလေးကိုကြောက်ကြည့်လိုက်တဲ့အခါမှာအာယုံပြုတ်လိုက်တဲ့အခါမှာကြည့်တယ်ဆိုတော့ကံမျက်စီလားဉာဏ်မျက်စီလားဉာဏ်မျက်စီပါဗျာဒါကြောင့်အသက်50မကျော်ခင်အာထုဆိုတာအဲ့လောက်ပြောတာနိဗ္ဗာန်ကဉာဏ်အလုံးဉာဏ်လိုက်တယ်မှာဉာဏ်အားကောင်းမှာအသက်ကြီးလာတဖြည်းဖြည်းကံကလည်းထိုင်ဉာဏ်ကလည်းကံကလည်းပွဲဉာဏ်ကလည်းထိုင်လာရင်မလွယ်တော့ဘူးတကယ်ဉာဏ်လေးနဲ့ထိုးထွင်းပြီးတော့အထဲကိုတီးလိုက်တဲ့အခါမှာအဲ့ဒီတစည်းစင်းနဲ့ပြောင်းလဲနေတာလေးတွေကိုဟိုးဟိုနေရဒါဒီနေရပုံနေအဲ့လိုဖြစ်တာလေးအာယုံပြည့်တဲ့ခါမှာခြေတော့ကိုအာယုံပြည့်သေးလားပြည့်ပါဘူးအထဲခန္ဓာကတစ်စင်းဘယ်ပေါ်မှာညာရောက်သွားတော့တဘောအဲအဲ့တော့မကြမကြအဒီလိုလုပ်ကြည့်ရမယ်အဲ့မှာဟုတ်ပြီဟုတ်လားမှန်ဥပမာကိုပြန်ကြည့်မယ်အဝေးရကြည့်လိုက်တော့မှန်သွားပြီးရကြည့်လိုက်တော့ကိုလုံးကိုလုံးတွေကမှမြက်တာမြက်တာကမှပါပါပါအရေးကြီးဖို့လေအဲ့မှာကြည့်လိုက်တော့တဖြည်းဖြည်းသေးသေးကြည့်လိုက်ဒီလိုပဲလေရုပ်လို့เนาะရုပ်လို့ဒူးတာလားဆိုပထမတွေ့မှာပါတော့ဒူးဒူးကြီးဒီမှန်တဲ့ပါပေါင်တဲ့မဒူးလားမှန်ပါရှီများဒီမှန်တဲ့ပါပေါင်တဲ့မဒူးလားအဲ့ဒီခါကျမှတဖြည်းကြည့်လိုက်တော့အဲ့မှာရှီဖွာရှီဖွာမှာဖနောက်ဖနောက်မရှိဒါမှရှီပြည့်စီရှီပြည့်အဲ့တခုအာရုံတခုချင်းတခုတည်းတော့သူ့အထဲမှာတစည်းစင်းနဲ့ကိုက်နေတာလေးခဲနေတာလေးတွေဘလို့မှကိုက်တွယ်ပြလို့မရတယောက်ယောက်ကိုလည်းပြောပြလို့လည်းမရအဲ့ဒါလေးတွေတခြားလားပရမတ်လားပရမတ်ပါဗျာတို့တို့မှတ်ထားပြည့်ညတ်တို့မြည်ဒီမှာကြည်လီမြည်လီကြည်လီမြည်လီကြည်လီမြည်လီပါဝင်လေးကြည်လိုက်တာအဲကြောင်းလိုက်ပြီမင်းကဖော်မူကြီးပြောလိုက်ကိုအေးโอเคဒီတော့ပထမကြည်တော့ပါအိုးတော့တဖြည်းဖြည်းကြည်လိုက်တော့နေစီပါပါပဲတော့ပါပါတော့အခရရောင်ဘာလီတွေပါတယ်အပွေးရဗတဲ့ပွေးတေချာကြည်လီတေချာမတိရအောင်လားမရအောင်ဒီမှာလဲတို့ကပထမတွေ့မှာတော့မြည်သူမဆုအထဲခန္ဓာကိုတွေ့မှာပဲပထမတွေ့တာတော့အထဲပေါ့အထဲပေါ်မှာအာယုံမပြုတ်ဝဲတဲ့သဘောပေါ်မှာညာရောက်ဖို့ကြည့်တော့စစ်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 နဲ့ကိုက်နေတာလေးတွေခဲနေတာလေးတွေလှုပ်နေတာလေးတွေရောအထဲကိုအာယုံပြုတ်လိုက်တော့အထဲခန္ဓာကတစ်စစ်ဘယ်ပေါ်ကိုညာရောက်သွားတော့အဲအဲ့ဒါကိုပြောတာနော်သဘောပေါ်မှာအဲ့တော့ခန္ဓာမမားစေနဲ့ဒီအထဲခန္ဓာတော့ဖြုတ်လို့တော့မရဘူးနော်သူနဲ့တွဲပြီးတည်ရမှာကြည်ပံများတိပံများလာရင်နောက်ဆိုရင်အထဲခန္ဓာကိုအာယုံပြုခြင်းတဲ့သဘောပေါ်မှာဖြတ်ခတဲ့ဖြတ်ခတဲ့ညာရောက်သွားလိမ့်မယ်အဲ့တော့ဓမ္မယုံကြီးမြင်တယ်အထဲလဲဝင်လဲကောဓမ္မယုံပြောက်ပြီးတော့ဘာလေးမြင်လာတော့အထဲကပစ္စည်းတွေမြင်တကယ်သို့ဒီလောက်ဆိုသဘောပေါက်ပြီလားသူရဲ့ဒီရုပ်ပတ္တိတိရူပံဆိုတဲ့အမေပွေးလိုက်တဲ့ကိုယ်ပေါ်မှာနာမှုကျင်မှုကိုက်မှုခဲမှုလှုပ်မှုရွာမှုတင်းမှုတောက်မှုတွေမပေါ်နိုင်ဘူးလားပေါ်ပါစေပေါ်ပါဘူးမကြောက်နဲ့ပေါ်ရင်ဝင်းတာဟဲ့ငါအရှုခံလာပြီငါရှုဖို့တဲ့ဘာပေါ့ဟိုအလုံးလုံးအမယ်အလုံးလေးတွေငါ့ကိုပြပြီလို့ဝင်းတာတချို့ကအဲ့ဒီဒါသာကျင်တာကိုက်တာခဲတာကိုကောင်းအောင်ကြိုးစားနေတယ်ဟာအဲ့ဒါကောင်းသောမှတရားလို့ထင်တယ်မဟုတ်ဘူးအဲ့ဒါကောင်းသောတရားမဟုတ်ဘူးခန္ဓာရည်ရှိလာတာအလေးအကျင့်ရလာတာပဲရှိတယ်တရားမဟုတ်ဘူးဒူးတာရေပူကြိုက်ဘူးဦးဇင်းထိုင်လိုက်တဲ့ညာဘက်ခြေတော့ကတောက်တယ်အရန်ကောင်းတယ်ဘာမှအထွေထွေအရှုခံပေါ်ပြီလေအဲ့ပေါ်မှာကြည့်ပြီးတော့ပထမမြင်မှာတော့ခြေတော့ကိုမြင်မယ်ခြေပြားမြင်မယ်ဒူးမြင်မယ်ပေါင်းမြင်မယ်ဇက်ကြောခေါင်းမျက်နှာပေါ်မြင်မှာပေါ့ဒါပေမဲ့အတွင်းမှာပြောင်းနေနေတာလေးတွေဘယ်လိုဖြစ်နေတယ်လို့အာယုံရှိလိုက်တော့အဲ့ဒီအထဲခန္ဓာကိုကြော်ပြီးတော့ဘယ်ပေါ်မှာညာရောက်သွားတော့ဘောမှာပေါ်ညာမှာပေါ်သဘောဒီတရားတရားဒီ
သူဒီပြောနေပြမှာတဖြည်းဖြည်းနဲ့ငါဒီငြိမ့်နေတာလားပြောင်းနေနေတလားပြောင်းနေနေတယ်နေဆန်နဝဝတင်ခါလေတဲ့အဲ့တော့ယောဂမြတ်တိအောင်ပြောနေပြီလေမြစ်ထမ်းမှာရေတစ်ထက်စီးနေတယ်နော်မတက်သွားကြီးတော့လည်းရေရှိတယ်ညက်နေကြီးတော့လည်းရေရှိတယ်ဒါပေမဲ့မတက်ကရေဒီလားမဟုတ်ပါဘူးဘယ်တော့လဲထပ်ပြီးတော့အတိတ်ရောက်လာတဲ့ရေဒီနေရာလေးမှာရေလေးဟာအတိတ်ရောက်တယ်ဟဲလို့တိတိရေးတယ်အဲ့ဒီရေဒီပြောင်းနေတယ်အကြည့်မခံပဲနဲ့ဘာဖြစ်လဲချက်ချင်းချက်ရုပ်လို့အဟောင်းကိုမြင်သလားအတိတ်တည်းပဲမြင်လားမတည်းရမေးတဲ့တကာမှဒီမှာရောက်လာပြီနော်တပည့်တော်ကြည့်လိုက်တိုင်းမှာအပြည့်တွေမမြင်ပဲအဖြစ်တွေကြီးပဲမြင်တာဟုတ်တယ်မှန်တယ်တကယ်ကြည့်တဲ့အခါမှာအပြည့်ကိုမမြင်ဘူးအဖြစ်ပဲမြင်တာယောဂီတို့ဒီမှာထိုင်နေတယ်ထိုင်နေတဲ့အခါမှာယောဂီတို့ထိုင်နေတဲ့အချိန်မှာနောက်ကတယောက်ကယောဂီကြောကိုဖုတ်ခနဲ့ပုတ်တဲ့ခါလှဲကြည့်လိုက်တဲ့အခါမှာပုတ်နေတာတွေ့လားပြီးသွားတာတွေ့လားပြီးသွားတာတွေ့ပါဘူးတေချာလားတေချာပါဘူးပုတ်ကြည့်ပါဦးရှေ့ရတယ်လက်တီးကြီးနဲ့ဘာမထိုးတယ်လေဟုတ်တယ်မလားသူကအဖြစ်ကိုမြင်တာလားအပြည့်ကိုမြင်တာလားအပြည့်ကိုတို့မသိလိုက်ဘူးမရှိတာလေလက္ခဏာကိုမိတာဖုတ်ခနဲ့ရိုက်ပြီးတော့သူကပဲပြက်သွားပြီပြက်တော့လှဲ့လှဲ့ကြည့်လိုက်တော့ရှိတာတွေ့လားမရှိတာတွေ့လားမရှိတာပါဖြစ်တာလေးကိုတည်တာဖြစ်တာလေးကိုတည်တဲ့အခါမှာကြည့်တော့ပြက်လဲပြက်သွားပြီအပြက်ကိုလည်းတို့မမြင်လိုက်ပါရဲ့မရှိတာကိုမိတာလက္ခဏာကိုမိတာနော်ယောဂီဒီလိုထိုင်နေတယ်ဟဲ့လို့ခေါ်လိုက်တယ်လှဲ့ကြည့်လိုက်တယ်ခေါ်နေတာတွေ့သလားပြီးသွားတာတွေ့လားပြီးသွားတာတွေ့ပါဘူးခင်ဗျာခေါ်တဲ့အတန်လေးကပြက်လဲပြက်သွားတယ်ပြက်လဲပြက်သွားပါရဲ့ခေါ်တာလေးမရှိတာကိုတည်တယ်အဲ့တော့ဘယ်သူပဲဖြစ်ဖြစ်ဘလောက်ညာကောင်းကောင်းတကယ်ကြည့်လိုက်တော့ဘသူမှအပြတော့အပြက်ကိုမမိဘူးအနေစာကိုမမိဘူးဘာဖြစ်လဲလက္ခဏာဒီလိုပဲခြေတော့ကျင်တယ်အာယုံကျုံကတည်ပို့တယ်ဟိုတည်းကပြခဲ့ပြီးပြီဒီမှာအချင်းရောင်လေးကခြေပွားပေါ့နော်ထားလိုက်အဲ့ဒါလေးမပြောခင်ပါဥပမာလေးတစ်ခုပြောဦးမယ်အစေးရောင်လေးကမိခလုတ်အနီရောင်လေးကမီးလုံးမီးခလုတ်ကိုထက်ကနေနှိမ့်တဲ့အခါမှာလျှက်စစ်ဝါယာကျုံးကသွားပြီးတော့ဒီမှာမီးလုံးလင်းတယ်တို့တော့လျှက်စစ်မြန်လုံးအားကြီးလို့တပြိုင်တည်းလင်းတာလားသူ့ပြီးမှသူ့လင်းတာလားမြန်လုံးအားကြီးလို့လားတပြိုင်တည်းထင်တာနော်လျှက်စစ်မစည်းပဲနဲ့မီးလုံးလင်းလို့မရဘူးနော်လျှက်စစ်မီးလုံးနှုတ်လိုက်လို့မီးလုံးလင်းတယ်မီးခလုတ်နှိမ့်ပြီးမှမီးလင်းတာဖြစ်တဲ့ကြောင့်ခလုံးနှိတ်ချင်းကအတိတ်မီးလင်းတာကပြစ်စုံပန်းလက်ခံလားတရားစင်းသားနော်ဟုတ်တယ်နော်ရှင်ဘဝစိတ်ရှင်ဘဝကျင်တယ်ကျင်တယ်လို့အာယုံကျောကတည်င်းပို့တော့စိတ်ကတည်တယ်ဟုတ်တယ်မလားရှင်ဘဝကျင်တာကအရင်စိတ်တည်တာကနော်မီးခလုံးနှိတ်လို့မီးလင်းတယ်ရှင်ဘဝကျင်ပြီးမှစိတ်ကတည်တယ်မီးခလုံးနှိတ်ပြီးမှမီးလင်းတော့မိခလုံးနှိမ့်လိုက်တာကအတိတ်မိလေးတာကပစ္စုပန်ရှင်ဘွားကြည်ပြီးမှစိတ်ကတည်တော့ရှင်ဘွားကြည်တာကအတိတ်စိတ်တည်တာကဝိပဿနာမှာအတိတ်ကိုရှုမှလားပစ္စုပန်ရှုမှလားပစ္စုပန်ရှုမှပါဘုရားဘယ်နာကိုတည်လဲခြေတော့ကြည်နေဘယ်နေရာကိုတည်နေတော့ခြေတော့ကိုတည်နေတယ်ဘာကိုရှုနေတာအတိတ်ကိုရှုနေတယ်တည်ပေါ့ဘယ်လိုလုံးကတိချာစင်းသားနော်ကျင်တယ်လို့သိတာဘယ်လိုလဲပစ္စုပန်ကစိတ်ကိုရောက်နေတယ်ယောဂကဘာကိုရှုနေလဲသူတော့နှမျိုးရှိတယ်တိုက်တိုက်ရှုတဲ့နည်းနဲ့ခွာပြီးတော့ရှုတယ်နှမျိုးတော့ရှိတယ်ဗောနော်တိုက်တိုက်ရှုတဲ့နည်းခွာပြီးတော့ရှုတဲ့နည်းအကြောင်းအကျိုးဆင်ခြင်ပြီးတော့ရှုတဲ့နည်းလို့ရှိတယ်အကြောင်းအကျိုးဆင်ခြင်တာလေးကိုပြောရမယ်ဆိုလို့ရှိရင်ခြေတော်လေးကိုတင်းခေခေကွေးပြီးထိုင်နေတာကအကြောင်းသွေးကြောလေကြောတွေပုံမှန်မစည်းတာကအကျိုးသွေးကြောလေကြောတွေပုံမှန်မစည်းတာကအကြောင်းခြေတော့ကျင်လာတာကအကျိုးအကြောင်းအကျိုးဆင်ခြင်ပြီးရှုတာတို့တော့အကျိုးနည်းတယ်အဲ့လိုတွေဆင်ခြင်နေရင်းနဲ့ဝိပဿနာမရောက်ဘဲနဲ့အဲ့ဒီအကြောင်းအကျိုးအကြောင်းအကျိုးစကလုံးပေါ်မှာတင်နေတော့အပြောအဖြစ်တာအကြောင်းအကျိုးဆင်ခြင်ပြီးရှုလို့ရတယ်လို့ဒါအကြမ်းပြနေပြလားအာမထုံနေဒီနည်းနဲ့ဦးဇင်းကဇမ်းပြီးလို့ပြောတာနော်စကလုံးတွေပေါ်မှာအကြောင်းပဲအကျိုးပဲအကြောင်းပဲအကျိုးပဲအဲ့ပေါ်မှာတင်တော့ကြားတယ်ဒါပြောပြပေးတာအဲတိုက်တိုက်ရှုတဲ့နည်းနဲ့ခွာရှုတဲ့နည်းမှာနှစ်ခုလို့ကျွန်တော်ပြောပြမယ်ကြိုက်တာကိုယူအဲ့မှာတော့အင်မတန်တော့ပညာပါဖို့လိုတယ်နော်တိုက်တိုက်ရှုတဲ့နည်းကိုပြောမယ်ကဲခုနပြောသလို
ရှီတော့ကျင်တယ်ရှီပြားလေးကျင်တယ်ရှီပြားကျင်တယ်ပြောရင်ဒူးနာတာလေးတော့အစားထိုးလို့မရဘူးလားစက်ကြောထိုးတာရောမရဘူးလားခါးကြိုက်တာတေမန်းနာတာလေးရောအစားထိုးလို့မရဘူးလားတခုပြောရင်အမှအစားထိုးကြည့်တော့ဦးဇင်းကတခုပဲပြောသွားမယ်ရှီပြားလေးကျင်တော့ယောဂီကကာယဥပဒနာတတိပဋ္ဌာန်ဒီပြည်တော်ကနော်ခန္ဓာကိုယ်ရဲ့ဖောက်ပြန်မှုကိုမှရှုတတ်တယ်ဆိုတဲ့ယောဂီများအတွက်ပြောပြတာပါနောက်ဆုံးတော့လည်းတခုလည်းဖြစ်သွားမှာပါကဲအဲ့တော့ကြည့်လိုက်တဲ့ခါကျတော့ရှီပြားကျင်တော့ခုနပြောခဲ့ပြီးပြီယောဂီတို့ဥစ္စာကိုယ့်ရဲ့ရှိတော့ကိုယ့်ရဲ့ရှိဘဝကိုကိုမြင်ဘူးနေတော့ကျင်နာနဲ့အဲ့ဒီနေရာလေးကိုမျက်လုံးထဲမှာရှိဘဝကိုမမြင်ဘူးလားမြင်ပါရဲ့ဗျာအေးအရင်တုန်းကတော့ရှိဘဝကြီးကိုမြင်ပြီးတော့ရှုနေမဲ့အစားရှိဘဝကအခုနပြောခဲ့တဲ့ဘာဥပမာနဲ့တူတော့ဘာမှမပြီးခလို့မသိဘူးမှန်ဥပမာနဲ့ဓမ္မယုံကြီးဥပမာနဲ့မတူလားပြီးတဲ့ခါကျတော့အဲ့ဒီဓမ္မယုံကြီးကိုအဝေးကမြင်တာလားအတွင်းဝင်ကြည့်ရမှာလားမှန်ရဲ့ရှိမှရက်တဲ့နော်မျက်နာမှာပေါ်တဲ့အဟာလေးအရေးကြီးဖူးလေးကဲ့သို့တဖြည်းဖြည်းကြည့်လိုက်အသေးစိတ်အထဲကိုဖောက်ထွင်းပြီးမကြည့်ပဲနဲ့ရှီဘွားကြီးတစ်ခုလုံးကိုမြင်ပြီးတော့မှနော်ရှီဘွားကြီးတစ်ခုလုံးကိုမြင်နေတယ်ကြည်နေတာလေဆိုတဲ့နာမနာမကလည်းတက်တယ်ကြာလိုက်တာမကောင်းတော့ဘူးဆိုတဲ့တတ္တရာဒိဋ္ဌိလို့ထင်တယ်ပြီးသွားတော့ငါ့မှာဘာမှမရှိတော့ဘူးလို့အုပ်စိတာဒိဋ္ဌိဖြစ်တယ်ဒါဟုတ်ငါမရအကကြောမယ်နောက်တစ်ခါမလာတဲ့ကောင်အပြတ်ဖြတ်မယ်ဆိုတော့မာနဒိဋ္ဌိတင်တဲ့ရုပ်ဝိပဿနာလည်းမဖြစ်ဘူးဘာမှနော်အမှရှိတော့နေရံဖြည့်ပြီးတော့နော်ဒိဋ္ဌိအဲ့ဒါတော့ထိုင်ရေးနဲ့အပေသွားနေတယ်ဆိုတာအဲ့ဒါပဲကြည့်လိုက်တော့တရားထိုင်နေတယ်နေစနစ်မှကြတော့ထိုင်နေရေးတဲ့သူဒီပရိစ္ဆာသမုပ္ပါဒ်လဲနေတယ်ဟုတ်တယ်မလားကဲဟုတ်ပြီရပါတယ်အဲ့ဒါကိုတိုက်တဲ့ရှုလို့မရဘူးရတယ်ပထမမြင်မှာကဘာလို့ရှိပွားအထဲလေးကိုပြောင်းလဲနေတယ်ခုနပြောတဲ့သဘောလေးပေါ်မှာညာရောက်ပြီးကြည့်မကောင်းတာဒစစ်ဒစစ်ပြောင်းနေတဲ့ခါဒါပေမဲ့ရုပ်ပတိတိရူပံတို့ရဲ့သဘောတည်းအမြဲတမ်းဖောက်ပြန်ပါလားသူ့အချိန်တစ်ခုထိပဲလားအေးသူဒီသွေးကြောလေကြောလေးပြန်ပြီးစီးသွားတာတဲ့သူကမပြီးသွားဘူးလားပြီးသွားပြီးမဲ့အချိန်လေးကိုကစောင့်ကြည့်တယ်ပေါ့စောင့်မကြည့်လိုက်တဲ့အခါမှာသူဒီအဲ့လိုဖောက်ပြန်မှုသဘောလေးဘယ်နေရာတင်းတယ်ပဲတေးချာအယုံရှိတဖြည်းဖြည်းနဲ့သွေးကြောလေကြောပုံမှန်ရှိတော့ကောင်းလာမှာဟောအဲ့နောက်တစ်ခုထပ်ချာပြန်ဘယ်နဲ့တောင်းမလဲစောင့်နေတယ်ဒူအဲ့ဒူပြန်ကြည့်ပြန်ပြီဘယ်တော့ချုံးမလဲ။အကာယဥပဒနာအဲ့လိုရှုတော့ယောဂီများသတိထားရမှာကခန္ဓာကိုကွဲကွဲပြားပြားသိအောင်လုပ်ပါ။ပြီးအတွင်းမှာပေါ်နေတဲ့ဒစိစိနဲ့ပြောင်းလဲနေတဲ့ကြိုက်တာခဲတာနှုတ်တာရွာတာတင်းတာတောင်းတာလေးတွေရဲ့ပြောင်းလဲမှုသဘောလေးကိုညာနဲ့မြင်အောင်လုပ်ပါ။အဲ့တော့အဆုံးထိလိုက်ဆိုတော့ကျေနာလေးကနေကောင်းသွားတဲ့ခါမဆုံးသွားဘူးလား။ဆုံးပါ။အေးအဲ့တော့ပြီးတော့နောက်ယောဂီကပါလဲနောက်တက်တစ်ခုဘာများဖောက်ပြန်မလဲလိုက်ချတယ်မဟုတ်ဘူး။အဆုံးထိလိုက်ဆိုအခုနဲ့ဒီနေရာမှာဖြစ်နေကျေတယ်ခဲတယ်အခုကျေသေးလားမကျေတော့ကျေမှုတွေပြီးတော့မကျေတာတွေမှာဖြစ်အစားထိုးတယ်အဲ့ဒီကျေတာလေးကိုတိနေတဲ့စိတ်လေးလည်းရှိသလားမရှိဘူးလားရှိပါဘူးအဲအဲ့လိုပြောင်းပြီးရှုသွားရှုနိုင်မှာအဲ့လိုမျိုးယောဂီတို့ပြောင်းပြီးမရှုနိုင်မဲနဲ့တဏတဖောက်ပြန်မှုပြီးနောက်တဖောက်ပြန်ကိုလိုက်နေမယ်ဆိုရင်တော့ယောဂီတို့ကာယဥပဒနာပြီးဉာဏ်မမီအထဲပေါ်မှာတင်းပြီးတော့ဝိပဿနာမဖြစ်တော့ဘူးတမထအစင်းတဲ့တတိအစင်းတော့ပဲရှိတယ်တိုက်တိုက်ရှုတဲ့နည်းနော်ကြက်ရင်တော့ရှုဒါမှကိုကတော့အခုနပြောတဲ့အထယ်နဲ့သဘောလေးကိုကွဲကွဲပြားပြားလေးသိဖို့ရည်ကြည့်တယ်နော်အဲယုံလို့ညာတော်တော်လို့တယ်နော်အဲဟုတ်ပြီခွာပြီးတော့ရှုမယ်ဘာလို့မလဲခွာပြီးတော့ရှုပါဘုရားပြောတဲ့ဥပမာလေးတတိကကျင်တာကရှိတော့သတင်းမို့လို့သိတာကစိတ်ဟုတ်တယ်မလားဘယ်သူသူသိတယ်ကျင်တယ်လို့သိနေတယ်အကျင်တယ်လို့တရင်ပေါ်ကျင်တယ်လို့တိတယ်ကမှာအဲ့ဒီကျင်တယ်လို့တရင်ပေါ်လည်းတိတဲ့စိတ်လို့ရှေးစိတ်တွေတိတဲ့စိတ်တွေကတိပြီးဒီတိုင်းနေတာလားပြက်တာလားပြက်တာပါအဲပြက်သွားတယ်ပြက်သွားတယ်လို့ရှေးစိတ်ကျင်တယ်လို့တိလို့နံပါတ်၁စိတ်လေးကတိလိုက်လို့ပြက်သွားတာကိုနောက်တစ်စိတ်နဲ့ကြည့်တော့နံပါတ်၁စိတ်နဲ့ကြည့်တော့နံပါတ်၁စိတ်ပြက်တာကိုဘယ်စိတ်ကတိတော့နံပါတ်၁စိတ်ကတိပါတယ်အေးနံပါတ်၁စိတ်လည်းဒီတိုင်းနေလာတာပြက်တယ်လားပြက်တာဘယ်စိတ်ကတိမှာတော့အဲ့ဒီနေရာမှာလည်းအခက်အခဲရှိတယ်ဒေသာပြောလုံနှန်းခွင်တော့မလုတ်ဘဲနဲ့တော့ပြောလို့မရဘူးဒါအလုတ်သမားကိုပြောမှရတယ်ရှေးစိတ်မရှိတာကိုနောက်စိတ်တည်တယ်ဒီစိတ်မရှိတာကိုဒီစိတ်ကတည်တယ်ဒါပေမဲ့ယုတ်လို့လုတ်ကြံမှုမဖြစ်စေနဲ့တော့စိတ်ကိုမြင်ရလားမြင်ရပါဘူးယုတ်လို့ကြံပြီရှေးစိတ်ပဲနောက်စိတ်ပဲယုတ်စိတ်ပေါ်မှာညာမရောက်ပဲစကလုံးပေါ်မှာညာရောက်နေလေစောက်ဖတ်ပြီးပြီလားစောက်ဆံပြက်လားဘာလို့စကလုံးပေါ်မှာတင်းနေလို့ဘလောက်ဒုက္ခရောက်တယ်လဲဆိုစိတ်တနုပတနာတိတ်ကောင်းတယ်ကာယဟို sorry လောဘဘာမှဖြစ်တော့စိတ်ဒေါသစိတ်မောဟစိတ်ပါမြင်တယ်လို့သိတာလဲစိတ်ပါကြားတယ်လို့သိတာလဲစိတ်ပါ
နာတယ်လို့သိတာလဲစားတယ်လို့သိတာလဲရတာကောင်းတယ်သိတာလဲတွေးတော်တယ်လို့သိတာလဲကာယ ानु ပါဒနာသိတာလဲဝေဒနာသိတာလဲဓမ္မသိတာလဲစိတ်ပါဗျာအဲ့ဒါစိတ်ပါလားဆိုစိတ်တ ानु ပါဒနာသောတပ္ပံဒီဖို့အကောင်းဆုံးသို့တော့ဒီလိုလဲနားလဲဦးမကောင်းပါနော်နားမလဲရှင်းစိတ်နဲ့တည်တယ်အဲ့ရှင်းစိတ်ပါဖြစ်တယ်ပြက်တယ်အပြောအပြက်နဲ့နော်တို့ကိုထင်တဲ့အပြက်မဖြစ်ရဘူးသဘောအပြင်မှာတကယ်ဖြစ်တဲ့တကယ်စိတ်ရဲ့အပြက်လေးဖြစ်ဖို့တော့အရေးမကြီးဘူးလားဒီနားမှာအရင်တိမ်မွေ့တယ်ကာယ ानु ပါဒနာပါနေတာကခန္ဓာပါနေတယ်စိတ်တ ानु ပါဒနာမှလာလုံးကြံမှုဖြစ်တယ်ကိုကြံစီတာရှင်းစိတ်ပဲမရှိဘူးဘာဖြစ်လဲနောက်စိတ်ပဲအဲ့တော့အရေးမကြီးဘူးလားအရေးကြီးတယ်နော်ကောင်းတာတော့သိကောင်းတယ်သူအဲ့ဒီခြေတော့ကျေတယ်တည်မိုးတော့ဘယ်သူသိတော့အာယုံစိတ်ကသိတယ်အဲ့ကျေတယ်လို့သိတဲ့စိတ်ကလေးကိုကဘာလို့လဲကြည်လိုက်တော့ခြေအဲ့ကျေတယ်လို့သိတဲ့စိတ်ကအကြည့်ခံသလားအကြည့်မလားသူကဘာဖြစ်နေပြက်သွားပြီကိုကျေတယ်လို့သိတဲ့စိတ်ကြည့်တဲ့ခါမှာဘာတွေ့လို့မရှိတာတွေ့မရှိတာကိုဘယ်စိတ်ကသိလိုက်တော့နောက်စိတ်ကအဲ့သိတဲ့စိတ်လေးဘယ်စိတ်ကရှုမလဲစိတ်ဓာတ်ဥပဒနာရှုဘူးလားရှုဘူးနော်ဘယ်နှချက်လောက်များသိနိုင်လဲယောဂီများဘယ်နှချက်လောက်သိနိုင်လဲအကြာကြီးသိလို့မရဘူးနော်လိန်လို့မရဘူးဒီတန်းမှာဘုရှင်တော့တည်တည်ချာ train လုပ်ထားပြီလားလိန်လို့မရဘူးတပည့်တော့တနာရီလုံးလုံးမိတယ်ဆိုမဟာလိန်ပြီပဲလိန်လို့မရဘူးအဲ့ဒါတရားမိလို့ရှိရင်သိတာပဲနောက်တစ်ခါဘုရှင်တို့များကြုံကြိုက်လို့ဟောဖြစ်ရင်တရားဆွေးနွေးမယ်နော်ဆွေးနွေးတာသိကောင်းတယ်ကိုပေးလိုက်တာရမရတိဖို့လိုတယ်ပေးလိုက်တာတခြားလုံးနေတာတခြားဆိုအချိန်လေးကုန်တယ်အဲတော့လူနေနေများများတရားလေးဆွေးနေတာတတိပဋ္ဌာန်ကစပြီးဆွေးနေလိုက်အဖြေပေါ်တယ်ရှေ့စိတ်နောက်စိတ်ကိုယောဂီဘလို့ပဲလုံးကြံပြီးတော့ပဲရှူရှူအကြာကြီးပတ်လို့မရဘူးမတားတည်သွားတယ်တည်သွားငြိမ်သွားတယ်နော်အဲ့ဒီငြိမ်သွားတဲ့ခါကျမှဘာလုပ်ရမလဲဆိုတော့ကျွန်တော်ကသူနေစစ်နေနေရှိတယ်အချိန်လေးပြည့်သွားပြီနော်ဆယ်တားကြီးလည်းခွဲနေပြီဒါတော့3မိနစ်ကြာသေးတယ်4မိနစ်ကြာသေးတယ်နော်ဟုတ်ပြီခဏလေးနော်ကဲဒါဆိုရင်ပြန်ပြောမယ်တိုက်တိုက်ရှုတဲ့နည်းနဲ့ခွာရှုတဲ့နည်းတို့ဘယ်နည်းနည်းရှိလဲ3နည်းရှိပါဘူးခြေတော်ကြီးကိုမြင်ပြီးတော့အထဲမှာပြောင်းလဲမှုလေးတွေကြည့်တာအဲ့ဒါတိုက်တိုက်ကြည့်တဲ့နည်းရုပ်လို့မလုံးတက်ရင်အထဲခန္ဓာကြံပဲရုပ်လို့အဲ့အရေးကြီးတယ်ဝိပဿနာမဖြစ်ဘူးဖြစ်တတ်တယ်နောက်ကခွာရှုတဲ့ခြေတော်ကျင်တဲ့အာယုံကျောတင်းမှုလို့စိတ်ကတည်တယ်တည်တဲ့စိတ်လေးရှိလားလို့ကြည့်လို့တော့အဲ့ဒီပထမကျင်တယ်လို့တည်င်းမိုးလိုက်တဲ့စိတ်လေးရှိလားမရှိတော့မရှိတော့ဘူးဆိုတာဘယ်သူကသိနိုင်တော့နောက်တစ်စိတ်ကလာဦးရှင်တို့အဲ့ဒီမာတွေကြည်ရင်းတယ်လေရင်ပတ်ထက်မှများလာတယ်ရှုချက်ဆိုနေတင်းလာဖြုတ်လိုက်ဖြုတ်လိုက်ဝင်လို့ထိုင်လို့မရဘူးဘလို့ဘလို့လို့ရှင်းစင်းနောက်စိတ်ရှိတဲ့အထက်မှာစိတ်တွေအလုံးခဲကြီးဖြစ်သွားဟာဒုက္ခပဲဒါကြီးကဘယ်လိုလုပ်ရမလဲအဲ့တော့ဦးရှင်ကကြံစီတယ်ကြံစီတယ်ဆိုတာတမာတင်ကမှန်တော့ကြံစီမှုနဲ့ကြံစီလိုက်ဟုတ်ပြီကျင်တယ်လို့တည်တဲ့စိတ်ကလေးကိုယ့်ရဲ့အာယုံလေးထဲမှာကျင်တယ်လို့တည်တဲ့စိတ်လေးအဲ့ဒီစိတ်လေးကတည်ပြီလားမဟုတ်လဲ?ရှိပါဘူး။ရှိလား?မရှိပါဘူး။အဲ့ဒီမရှိတာကိုဘယ်စိတ်နဲ့လိုက်တည်တာလဲ?အဲ့ဒီစိတ်ကလည်းတည်တော့ရှိလား?မရှိပါဘူး။အဲ့ဒီမရှိတာလေးကဘယ်သူကတည်တော့?အဲ့အဲ့တော့ပေါ့သွား။ရင်ထဲမှာအလုံးခေးမကြတော့။အဲ့ဒီစိတ်ကလေးကိုနောက်စင်းနေချင်ဦးအပြင်မှာသူ့အလိုလေးဟာနေတဲ့မှာပျောက်ပြက်သွားတဲ့ပေါ်ပြီးပြက်တဲ့စိတ်ကလေးကအရင်အရက်လိုက်လို့ကောင်းသွား။အဲ့ဒါခဏ၄၅ချက်လောက်ပြီးရင်ကပြန်ပြီးသွားတယ်ပြန်ပြီးရတယ်၄၅ချက်လောက်ပြီးပြန်ပြီးအပြန်ပြီးမှရအဲ့ဒါစိတ်တ ानु ပဒနာ ਨੇ အဲ့ဒါခွာပြီးတော့ရှုတဲ့နည်းကကျင်တာကဒီမှာသိနေတာကစိတ်เนาะသိတဲ့စိတ်လေးကြည့်လိုက်တော့ဦးစင်းတဲ့တဏ္ဍာမှာစိတ်ကနှစ်ခုတစ်ပြိုင်တည်းမပေါ်ကောင်းဘူး ਨੇ ပေါ်လို့လည်းမရဘူးကျင်တယ်လို့သိနေတဲ့အခါမှာမရှိဘူးလို့သိတဲ့စိတ်ကလည်းမလာလို့မရဘူးအစားထိုးလို့မရဘူးမျက်စိလေးအဲ့လိုမှိတ်ပြီးဖွင့်လိုက်တဲ့အချိန်မှာဟိုတဲ့ယုတ်ကဂဒီ9000ဖြစ်ပြီးပြတယ်စိတ်ကဂဒီ3000ဖြစ်ပြီးပြတယ်ဒါနဲ့ဗုဒ္ဓကဖျားဖြစ်မှပြီးတဲ့ညာလေဖျားဖြစ်တဲ့ပုထုရှင်တောတမှာဒီခါလေးအချိန်ကဖျားကျင်တာဖျားလည်းဒါသိနေတာမဟုတ်ဘူးဖျားဖြစ်မှဖျားညာနဲ့ပြောတော့ကဂဒီ9000ဂဒီ3000နေလိုက်မကြည့်နဲ့ကိုမိတလောက်လေးကြည့်လိုက်တဲ့ခါမှာယုတ်ကလည်းဒီတိုင်းနေမှာလားပြက်မှာလားပြက်မှာပါပြီးတဲ့စိတ်လည်းဒီတိုင်းနေမှာလားပြက်မှာလားပြက်မှာပါယုတ်လို့ပဲပြောပြောနေတကယ်အဲ့ဒီဖိုင်နယ်ရောက်ရင်ယုတ်တင်တာနဲ့ခွဲမနေနဲ့တော့ယုတ်တင်တာနဲ့မဟုတ်တော့ဘူးခန္ဓာကပေါ်ပြောက်ပေါ်ပြောက်ပေါ်ပြောက်ကြီးပဲကဲမနေ့ကပြောခဲ့တယ်နော်မှတ်ထားတော့ဒီညမှာခွာရှုနေတဲ့ဓာတ်လေးနဲ့မနေ့ကပြောခဲ့ပြီးပြီတီမီဖာသားမြေမှာပေါ်လာတဲ့ကြော်ညာလေးဟာထီးကြော်ညာပေါ်တယ်ဗဇက်ကပြောသလားမ
မိကကြောင်ညာပြောတယ်ပေါ်လာလို့ပြောတယ်လားပျောက်သွားတော့ပျောက်သွားပြီလို့ပြောတယ်လားမပြောပေမဲ့ထိုင်ပြီးကြည့်နေတယ်မသိနေဘူးလားတနေ့ကိုကြောင်ညာလေးတွေကြည့်ပိတ်လိုက်တယ်ပိတ်လဲပိတ်ကောနောက်တစ်ခါပြန်ပြီးတော့နောက်ဒီနေ့ဖွင့်တော့ထပ်ကြည့်တယ်တဲ့ခံစားပြီးတော့ကြည့်နေလို့အဲ့ဒီကြောင်ညာမိကကြောင်ညာပုံမှန်မဟုတ်ကဲလူတယောက်ပေါ်လာတယ်သူ့ကိုလည်းမသိဘူးဒီဘက်ကလူလည်းမသိဘူးသူပြောတဲ့စကားလည်းနားမလည်ဘူးဆိုတဲ့ခါကျတော့ခံစားသေးလားသူပေါ်ပြီးသူပြောက်တယ်သူပေါ်ပြီးသူပြောက်တယ်သူပေါ်ဒီပေါ်ပြောက်ပေါ်ပြောက်ပေါ်ပြောက်နှစ်ခုပဲတီးပြီးမှဘာမှခံစားတော့ဘူးဘာရုပ်လို့လဲသူမသိတော့ဘူးကြော်ညာမှလည်းမသိစကားလည်းနားမတော့ဒီလူပြောတာလည်းပြောက်တယ်သူပေါ်လည်းအဲ့တော့ပေါ်ပြောက်တယ်ပေါ်လည်းပြောက်ပေါ်ပြောက်နှစ်ခုလိုပဲတီးလားခံစားမှုမရှိတော့မဆုံးဘူးလားကြည့်ချင်သေးမရှိပဲဘာဖြစ်လဲမုန်းသွားတယ်ကဒီညာမှခဏခါခုနပြောတဲ့ဖောက်ပြန်မှုလေးတိုက်တိုက်ရှူတဲ့နီးနဲ့မလုပ်တဲ့နီးခွာရှူတဲ့နီးအဲ့ဒါလေးယောဂီတို့လည်းမှတ်ထားနောက်တစ်ချိန်ပြန်ဝင်တဲ့အခါမှာအလုပ်ပီလီနေတဲ့ဘက်ပြန်ပြီးတော့ဟောမယ်အဲတခုတော့သတိထားဦးရှင်တော့အဲ့လိုသိလိုက်တော့တရားကိုစိုးအောင်မလာတဲ့တခါမှာအဲ့လောက်လေးနဲ့အိမ်ပြန်ပြီးတော့အိမ်လဲရောက်တော့ဟောတနေ့ထမင်းချက်နေထိုင်ပြီးတော့လေသူကဒီလိုလုပ်နေလားဟောသူ့သမီးကလာကြည့်ဟဲ့အမေယူပြီသူ့အဖေသွားခေါ်တယ်သူကလုံနေတယ်လို့ဟာအဲ့ဒါလည်းလူကြီးခေါ်တာရှင်ဖျားတက္ကမကြည့်အောင်ပါလို့နင်ပါလို့ရှင်ဖျားပြောတဲ့တိုင်းစိတ်တလူပဒနာရှုနေတာရှေ့စိတ်ကိုထုတ်လိုက်တယ်ပြောမှရှိတော့နောက်စိတ်နဲ့ကြည့်နေတယ်သူကလက်တွေ့လုံနေတာဟုတ်ဒီမှာယူပြီးထင်တာပေါ့ဟုတ်တယ်အဲ့လိုလုံနေနေဟိုတရားရှုနေတယ်နော်ကိုစီကကိုဟာကိုပြောပြကြိုက်ယူမကြိုက်ယူနေဦးစီကအဲ့ဒါကိုယောဂီလူကြီးအောင်လက်ကလေးနဲ့ပြတာနော်သူကလုံနေစရာလိုလားမဆုံးတော့ကိုကစိတ်နဲ့ထုတ်ရမှာမလို့သူကဒီလိုလို့ဆိုယူချင်တာဗောကို့မကံကောင်းလို့နော်မလဲတရားပြလဲအရင်ကြောက်စရာကောင်းတဲ့ယူအယူဆတွေမလွဲနဲ့နော်ကဲဟုတ်ပြီကဲလဲဦးလေးရှိတာမေးစရာရှိတဲ့ကိုယ်တိုင်အားထုတ်လို့မေးစရာရှိတာလေးတွေမေးနော်ဟိုစာဥပ္ဖဒီစာဥပ္ဖဟိုကမေးခိုင်းဒီကမေးခိုင်းတော့လာမမေးနဲ့ခန္ဓာဖြစ်စဉ် 24 hour အချိန်မီမေးလို့ရဒါပေမဲ့သူများစကားတော့လမ်းမဆုံးနဲ့နော်ယောဂီဥစဉ်လာလိန်လို့လည်းမရဘူးရှင်တကယ်သိရှင်လို့မေးတာလားဆိုတာဥစဉ်သဘောပေါက်တယ်ဥစဉ်လို့ဆွေးနေတာဓမ္မမောင်ဓမ္မစိတ်တတ်နဲ့အော်ငါဆရာတော်ကိုပညာပေးစမ်းမယ်ဆိုတဲ့သဘောတော့မမေးပါနဲ့ဆိုစားလည်းမတတ်ဘူးခန္ဓာပေါ်မှာတကယ်အားထုတ်ရင်လည်းဘလို့ဖြစ်တယ်ဗျာဥရှင်ဖြေပြီးလို့ရတယ်နော်ဒါလေးကိုရွှေနေကြအောင်ကဲအခုလိုမျိုးတရားလေးတွေနားကြားကြတဲ့ကောင်းမွန်ကံစေတနာကြောင့်ဘေးဥပါရံဆွဲအန္တရာယ်တွေတွေကင်းစင်ပြီးတော့ဒီဘဝဒီခန္ဓာမှာပဲတရားထုတရားမြတ်ရနိုင်တဲ့သူတော်စင်သူတော်ကောင်းများဖြစ်နိုင်ကြပါစေ။